သာသနာတော်နှစ်2553ခုကောဇာတက္ကီ1382ခုတဘိုးတွင်လာပြည့်ကျော်ရှည်ရနေညသရုဒ္ဓချိန်မြောက်တိတကူရေလှူတော်ထူတရားပွဲအဖြစ်ဖြင့်ဓမ္မဒါနလှူရှင်များဖြစ်ကြတယ်ရှင်ပညာသာရနှင့်ဘိုးဘွားမိဘများအမှုထား၍ဥမြင့်ဆွေဦးဒေါ်သီသာစုမိသားစုတို့ရဲ့ဓမ္မဒါနကောင်းမှုကိုအကြောင်းပြုပြီးတော့ဒီကနေ့ညပေးသပေါင်းသူတော်ကောင်းတို့ကိုဦးဇင်းတို့မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်တွေကိုဟောကြားခွင့်ရပါတယ်။ပေးသပေါင်းသူတော်ကောင်းတို့လည်းပဲမြတ်စွာဘုရားရဲ့တရားဒေသနာတော်တွေကိုနာယူကြည်ညိုခွင့်ရကြပါတယ်။ပေးသပေါင်းသူတော်ကောင်းတို့ကိုဦးဇင်းတို့ဒီကနေ့ညဗာတရားဟောမှလည်းဆိုလို့ရှိရင်အင်္ဂုတ္တရနိကေနဝကနိဗ္ဗာန်မှာလာရှိတဲ့သီဟနာဒသုတ်တံတဲ့ပိသယတရားသုတ်တံရဲ့နာမည်ကသီဟနာဒဒီစကားလေးကိုတချို့ပုဂ္ဂိုလ်တွေကြားဘူးကြပါလိမ့်မယ်သီဟဆိုတာခြင်းသေးပဲနော်နာဒဆိုတာကျူးရင်မကြောက်မရွံ့ခြင်းသေးမင်းလို့ရဲရဲတင်းတင်းပြောဆိုတဲ့စကားကိုရှင်သေးဟောက်တံသီဟနာဒဒီလိုပြောတယ်နော်ဒီကနေ့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးရဲ့သာသနာတော်မြတ်ကြီးမှာမြတ်စွာဘုရားပြီးလို့ရှိရင်ပညာရာမှာဣတရေရတဲ့မထေမြတ်ကြီးတပါးဖြစ်တဲ့အရှင်သာရိပုတ္တရာပိသတုအလုံးသိတယ်နော်အဲ့ဒီအရှင်သာရိပုတ္တရာမထေမြတ်ကြီးရဲ့မယွံ့မကြောက်ရှင်သေးဟောက်တကဲ့သို့ရင်းရင်းတောက်ညာသူရဲ့အကြီးအသေးတွေကိုဖော်ပြတယ်တိဟနာဒဆိုပြီးတော့တန်ဃာယနာတင်ကြတဲ့သင်္ကိတိမထေရများနာမည်ပေးထားခဲ့တယ်ရှင်သေးဟောက်တံတရားပေါ့နော်တခိုင်းမိုက်မြာကိုရောရှင်မြတ်ကြီးဟာသူရဲ့အကြီးအသေးကိုအဲ့ဒီမှာသူကိုယ်တိုင်ပဲပြောခဲ့တာစိတ်ဝင်စားစရာကောင်းတယ်လို့ဦးဇင်းတို့ထင်ပါတယ်ခုဒီနေရာမှာတရားနာလာကြတယ်ဆိုတာလေးနဲ့ပတ်သက်ပြီးတော့လူလောကမှာအဓိကအကြဆုံးနဲ့အရေးအကြီးဆုံးအလုပ်တွေဘာလဲလို့မေးလို့ရှိရင်ပေးသတို့ရဲ့စိတ်ထဲမှာဖြည့်တရားအဖြည့်များအရန်တင်များရှိကြမလားမသိဘူးအဓိကအကြဆုံးနဲ့အရေးကြီးဆုံးအလုပ်တွေဘာလဲဆိုရင်ဦးဇင်းတို့မြင်တာထင်တာကိုပြောမယ်နော်မိမိကိုယ်ကိုဓာတ်ထက်ပို့ပြီးတော့ကောင်းအောင်လုပ်ဖို့တည်အဓိကအကြဆုံးနဲ့အရေးကြီးဆုံးအလုပ်လို့ဦးဇင်းတို့အဲ့လိုထင်ပါလားပေးသတို့သဘောတူလားကိုယ်ကိုယ်ကိုဓာတ်ထက်ပိုကောင်းအောင်လှုပ်တဲ့အလုပ်ထက်ပိုပြီးတော့အရေးကြီးတဲ့အလုပ်လောကမှာရှိအောင်မလားကိုယ်ကိုယ်ကိုဓာတ်ထက်ပိုကောင်းအောင်လှုပ်တဲ့အလုပ်တဲ့တန်ဖိုးရှိတဲ့အလုပ်လောကကြီးမှာရှိနိုင်မအောင်မလားမရှိနိုင်ဘူးအခုမကောင်းဘူးလို့ပြောတာမဟုတ်ဘူးနော်အခုကောင်းနေတာတွေထက်ပိုပြီးတော့ကောင်းလို့ရန်သေးတယ်မဟုတ်လားရတယ်နော်ဒကာကြီးမကြီးများခုဒကာမတို့ဦးဇင်းတို့ရဲ့စိတ်ကိုစင်ရဲအောင်နှိမ့်ဆက်နေတဲ့လူချင်းမမောမှုတွေရှိတယ်မကြည်နပ်မှုတွေရှိတယ်တွေးဝေမိုက်မဲမှုတွေရှိတယ်အဲ့ဒီလူချင်းမှုတွေမကြည်နပ်မှုတွေတွေးဝေမိုက်မဲမှုတွေကိုတပြေးပြေးနဲ့နေသွားအောင်ကြိုးစားခြင်းသည်ကိုယ့်ကိုယ်ကိုပိုကောင်းအောင်ကြိုးစားတာမဟုတ်လားလူတွေကိုနှိမ့်ဆက်နေတဲ့တရားတွေထဲမှာလောဘကလည်းလူကိုအကြီးကျယ်နှိမ့်ဆက်တာဒေါသကလည်းလူကိုအကြီးကျယ်နှိမ့်ဆက်တာမောဟတို့မာနတို့ကလည်းလူကိုအကြီးကျယ်နှိမ့်ဆက်တာအဲ့ဒီနှိမ့်ဆက်နေတဲ့တရားတွေထဲမှာ
အထင်ရှားဆုံးနဲ့အပြင်းထန်ဆုံးနှိပ်စက်သောတရားသည်ဘယ်တရားများဖြစ်မယ်ထင်လဲ။ဒေါသနော်ဒကာကြီးတို့မကြီးများအင်မတန်ထင်ရှားတယ်နော်ဒေါသပြင်းပြင်းထန်ထန်ဖြစ်လာရင်အသက်တောင်သေဆုံးသွားနိုင်တယ်မဟုတ်လား။အေးတကယ်စိတ်ဆင်းရဲနေပြီဆိုတဲ့အချိန်မှာအဲ့ဒီအချိန်မှာလောဘဖြစ်နေသလားဒေါသဖြစ်နေသလားလို့ပြန်စဉ်းစားကြည့်ရင်ဉာဏ်ရှိရင်သိနိုင်တယ်အဲ့ဒီအချိန်မှာဘာဖြစ်နေတာလဲ။ဒေါသဖြစ်နေတာ။ဒါကြောင့်ခုခေတ်ပညာရှင်တွေကသူတို့ရဲ့စွန့်ထက်တဲ့ကိရိယာတွေနဲ့တိုင်းတာပြီးတော့ပြောတယ်တဏှာကြီးလောက်ပြင်းပြင်းထန်ထန်ဒေါသဖြစ်ရတာဟာ12နာရီလောက်အလုတ်ကျန်းလုပ်ရတာနဲ့ပို့ပြီးတော့ခန္ဓာကိုယ်ကိုထိခိုက်တယ်လို့တောင်ပြောတယ်နော်တကယ်ကြီးမိုင်းများဒါကပြစ္ဆုတ်ပန်နဲ့ဆင်းရဲတာကိုပြောတာမြတ်စွာဘုရားရဲ့ဒေသနာတော်အလိုရကတော့နတ္ထိရာဂသမောအဂိနတ္ထိဒေါသသမောကလိဒေါသသမောဒေါသနဲ့တူသောကလိအပြစ်သည်နတ္ထိမရှိနိုင်ဘူးလောကမှာအကြီးအကျယ်ဆုံးသောအပြစ်သည်ဒေါသပဲဟုတ်လားတကယ်ကြီးမိုင်းများဒါကြောင့်တရားဓမ္မတို့ဥစဉ်တို့ပိုးကောင်းအောင်ကြိုးစားကြမယ်ဆိုတဲ့နေရာမှာကြီးနေတဲ့ဒေါသတွေကိုသေးသွားအောင်ဟုတ်လားကြံထန်းနေတဲ့ဒေါသတွေကိုနှုံညံ့သိမ်မွေ့တဲ့မေတ္တာအဆင့်ရောက်အောင်ပြောင်းပေးနိုင်မယ်ဆိုရင်အဲ့ဒီအလုပ်တဲ့ကြီးကျယ်တဲ့မြင့်မြတ်တဲ့ကိုကြိုးစည်းပွားစစ်မှန်တဲ့အလုပ်အခြားရှိနိုင်မှာဥမလားမရှိနိုင်ဘူးဒါကြောင့်တရားနာတယ်ဆိုတာကိုယ်ကိုယ်ကိုကောင်းအောင်လုပ်တဲ့အလုပ်ကိုအထောက်အကူပြုဖို့အတွက်မြတ်စွာဘုရားရဲ့ဒေသနာတော်တွေကိုလမ်းပြီးတော့သင်ကြားနေကြတာလို့ရိုးရိုးလေးအဲ့ဒါလိုနားလည်ထားရမယ်နော်ဒကာကြီးမိုက်များဟုတ်လားကိုယ်ကိုယ်ကိုကောင်းအောင်လုပ်တဲ့အလုပ်ကလည်းလွယ်တဲ့အလုပ်တစ်ခုတော့မဟုတ်ဘူးမလွယ်လို့မို့ဒီအချိန်ထိကြွန်းကြန်းကျင်ကျင်မတက်သေးလို့အခုအချိန်ထိမကောင်းတဲ့နေရာမှာပဲတနည်းအားဖြင့်အပြည့်အဝမကောင်းသေးတဲ့နေရာမှာပဲဒကာဓမ္မတို့ဥစဉ်တို့တွေရှိနေသေးတယ်ဟုတ်လားကိုယ်ကိုယ်ကိုကောင်းအောင်လုပ်တာလွယ်တဲ့အလုပ်လားလောကမှာအကောင်းဆုံးကဘယ်သူလဲလို့မေးရင်မြတ်စွာဘုရားအကောင်းဆုံးကိုသင်ကြားပေးနိုင်တာလေမြတ်စွာဘုရားအဲ့ဒီလိုအကောင်းဆုံးဖြစ်ဖို့အကောင်းဆုံးတွေလှုပ်တက်အောင်သင်ကြားပေးဖို့အတွက်ဘုရားဘလောက်လုံးလဝရိယစိုက်ထုတ်ခဲ့ရတယ်လဲ၄သင်ချေနေကဘာတသိနောက်တကယ်ကြီးမိုင်းများဒါကြောင့်လွယ်လွယ်ကူကူအလုပ်ကိစ္စတစ်ခုတော့မဟုတ်ဘူးဟုတ်လားဒါကြောင့်ဒီပေးသက်ကြီးဒီနေရာမှာရောက်လာတာဟာကိုဓာတ်ထက်ပိုကောင်းအောင်လှုပ်ဖို့အတွက်ကောင်းအောင်လုပ်တဲ့နီးကိုသင်ကြားဖို့ရောက်လာတာလို့ရိုးရိုးလေးနားလည်ရမယ်နော်ဒကာကြီးမိုက်များအေးဒီတရားဒေသနာကိုဟောခြင်းရဲ့ရည်ရွယ်ချက်ကအဲ့ဒါပဲဒေါသကြောင့်ပင်ပန်းနေတဲ့စိတ်ကိုမေတ္တာတရားကြောင့်အေးချမ်းသွားစေဖို့ဟုတ်လားဒကာကြီးမိုက်များသီးမခံနိုင်တဲ့စိတ်တွေကြောင့်ကြမ်းတမ်းနေတဲ့စိတ်ကိုသီးခံခြင်းခံတီတရားတွေကြောင့်နူးညံ့သိမ်မွေ့ပြီးတော့သူတော်ဘာရဲ့အကျိုးမိမိရဲ့အကျိုးစီးပွားတွေကိုသိဖို့နိုင်ဖို့ဒီရွယ်ချက်နဲ့မြတ်စွာဘုရားရဲ့တရားတော်တွေကိုသူတော်ကောင်းတီးတီးတို့ဟာဟောကြားကြတာပဲမဟုတ်လားအဲ့တော့ဒကာဓမ္မတို့ကလည်းဒီရွယ်ချက်နဲ့ပဲနားကြတာပဲမဟုတ်လားအေးဒါကြောင့်ဒီကနေ့ညမိမိတို့ကိုအပြင်းထန်နှိပ်စက်တဲ့အတိသာဆုံးနှိပ်စက်တဲ့ရန်သူဖြစ်တဲ့ဒေါသတရားတွေနှဲသွားအောင်ကြိုးစားတဲ့နေရာမှာအထောက်အကူပြုစေဖို့မေတ္တာတရားတွေခန္တီတရားတွေကြီးထွားအောင်ပြုစုပြုထောင်တဲ့နေရာမှာအထောက်အကူပြုစေဖို့ပေးသဘောင်သူတော်ကောင်းတို့ကိုသူတော်ကောင်းကြီးတွေမှတ်တမ်းတင်ထားတဲ့သီဟနာဒသုတ်တံနဲ့နာယူကြရမယ်ဟုတ်လားဒီတရားတော်ကိုမဟောကြသေးခင်မနာကြသေးခင်မှာတရားတော်အလုံးကိုဟောကြားတော်မူခဲ့တဲ့ဘုရားရှင်ကိုတော်မြတ်ရဲ့အင်မတန်အေးချမ်းကြည်လင်တော်မူတဲ့မဟာကရုဏာကိုဒီတရားတရားလုံးစုံကိုသိတော်မူမြင်တော်မူတဲ့သဗ္ဗညုတဉာဏ်တည်းဟူသောပညာကိုထိုကရုဏာကုန်ပညာကိုနှစ်ပါးစုံတို့ဖြင့်ပြည့်စုံတော်မူတဲ့ဘုရားရှင်ကိုယ်တော်မြတ်ကိုယုံသင်မြတ်တို့ရှိခိုးပူဇော်ကြအောင်စုကရုဏာတိတလဟရယံပညာပိသောတဝိဟတမောဟတမံသာနရမရလောကကရုဝန္တိသူကတံဂတိဝိမုဒ္ဒံကရုဏာတိတလဟရယံမဟာကရုဏာတို့ဖြင့်အီးမြသောစိတ်နှလုံးလေးရှိတော်မူပါပေထသောပညာပိသောတဝိဟတမောဟတမံအရဟတမတိဟူသောအယောင်အလင်းဖြင့်ဝိဇာတိဟူသောမိုက်မောင်းကိုဖယ်ခွာတော်မူပြီးထသောသာနရမရလောကကရုံလူနှင့်ပြမသတ္တဝါအနန္တတို့၏ကြောက်ထီတန်တုအလေးကရုပြုရာတဆူရီသောဆရာသခင်လေးဖြစ်တော်မူပါပြီးထသောဂတိဝိမုဒ္ဒံဒီဝမနုဿာနိရယာနှင့်ပိတတလိဆံလာယရှိငါတံတော်ဂတိတို့မာလီအထုသဖြင့်ကင်းလွတ်တော်မူပြီးသော
သူကတံသတ္တဝါတို့ဟာအကျိုးများကြောင့်ဟုတ်မှန်သောတရားကောင်းကိုသာမျက်စိုတော်မူပါ၏ထသောဗုဒ္ဓံသစ္စာ၄ရပ်တရားမြတ်ကိုလက်ပေါ်တင်တာပရမညာကဲ့သို့မြတ်သားတင်နေသည့်မြင်ပေတဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးကိုမယံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ခေါ်ဆိုပိညာပရမတ္တမှုယုံနာနှစ်ဖြာဖြစ်ကြပါသောဘုရားတပည့်တော်တို့သည်ဝိနေဝနာမကာယဝစီမနောជីវေသုံးဏီ द्वार ပနာမဖြင့်ဒုက္ခယူကျူးလက်ဆုံမူကရှ िख ုဥညွပါဤမြတ်စွာဘုရားတိဟာနာဒသုတ်တံတဲ့ဘယ်မထေမြတ်ကြီးပြောခဲ့တဲ့စကားလဲလို့မေးရင်ရှင်သာရိပုတ္တရာကိုတော်မြတ်ကြီးပြောခဲ့တဲ့စကားဟုတ်လားတရားကြီးမိုက်မြရှင်သာရိပုတ္တရာကိုတော်မြတ်ကြီးဆိုတာဥစ္စနုရဲ့သာသနာတော်မြတ်မှာမြတ်စွာဘုရားရဲ့ပါလဲလဲရာတော်ယံလဝဲတော်ယံကဘယ်သူလဲရှင်မဟာမောဂလံဒီရှင်သာရိပုတ္တရာနဲ့ရှင်မဟာမောဂလံကိုတော်မြတ်ကြီးနှစ်ပါးတို့ဟာလေအဂသာဝကစုကိုပံကလေးကစသူတို့ဟာအတူတူပဲနော်တကကြီးတို့မိုင်းမြဒီဖခင်ရဲ့လက်ထက်မှာလူဖြစ်လာတော့သူတို့ရဲ့ယဟန်ပြုပုံကလေးကနည်းနည်းစိတ်ဝင်စားစရာကောင်းလို့လူငယ်တွေအတွက်နည်းနည်းရည်စူးပြီးတော့နည်းနည်းပြောပြမယ်ဟုတ်လားရှင်သာရိပုတ္တရာဥပတိတ်္တဆိုတဲ့ရွာမှာဝင်ကန္တပုံနာကြီးနဲ့ရူပသာရိပုံနေမကြီးတို့ရဲ့သားနော်ဥပတိတ်္တလို့ပဲရွာရဲ့နာမည်ရွာရဲ့အကြီးအကဲတထေးတကြွယ်ကြီးတူရဲ့သားပေါ့နော်အင်မတန်ပစ္စည်းဥစ္စာချမ်းသာပါတယ်ဒါကြောင့်သူငယ်ငယ်လေးတွေကဆိုသူ့ရဲ့အချမ်းအရ900အဲ့ဒါတွေအကုန်လုံးကခရီးထွက်ပြီးဆိုလို့ရှိရင်ရွှေထန်းစဉ်900နဲ့အဲ့ဒါလောက်ချမ်းသာတယ်ဟုတ်လားတကယ်ကြီးမိုက်မြရှင်မာမောက်ကလန်ကြတော့သူကအဲ့ဒါလိုမဟုတ်ဘူးသူကကောလိတရွာကမောက်ကလီပုံနေမကြီးရဲ့သားဟုတ်လားသူကဘာလဲဆိုတော့ဟိုအာဇာနီမြင့်ကတဲ့ယထာ900အချံရန်ရှိတယ်လို့ပြောတယ်။သူကလည်းအဲ့ဒါလောက်ချမ်းသာတယ်။ငငယ်လေးတွေကစပြီးတော့သူတို့နှစ်ဦးဟာလေဟိုမြေမုံကစားဘက်လေပင်တွဲပေါ်တွဲဘက်ကလီပေါ့ဆန်လေးတွေကစတငယ်ချင်းပေါ့။အဲ့ဒီကောဒိတနဲ့ဥပတိတတငယ်ချင်းတော့ဟုတ်လား။အဲ့ဒါနည်းနည်းကြီးပြင်းလာပြီဆိုတော့လည်းပဲဒီလိုဦးစင်းတို့သွားတူလာတူစားတူနေတူထိုင်တူအင်မတန်ခင်မင်နဲ့အင်မတန်ရင်းနှီးတယ်လို့ဆိုတယ်။သူတို့ယဟန်ပြုခြင်းရဲ့အကြောင်းလေးကနည်းနည်းလေးစိတ်ဝင်စားစရာကောင်းတယ်။ပေးသက်တို့လည်းကြားတော့ကြားဘူးကြပါလိမ့်မယ်။ပွဲကြည့်ရင်းနဲ့ယဟန်ပြုခြင်းစိတ်ပေါက်တာ။နော်တကယ်ကြီးမိုက်မြ။သူတို့ကပြောဝဲရှင်ပွဲကြည့်ရင်လည်းတူတူပဲစင်ကြီးတွေဆောက်ပြီးတော့စုချသိရင်စုချရေတရာတွေ့ရင်တူတူကြီးဒီတလူပဲတူတူကြည်လာရင်းနဲ့တနေ့တော့ပါရမီကံတွေကလည်းနှိုးစော်လာတော့လေ။အသိဉာဏ်တွေကလည်းကြီးလာတဲ့သဘောရှိတယ်။အဲ့ဒီမှာဥပတိတ်္တရှင်သာရိပုတ္တရာရဲ့အလောင်းဖြစ်တယ်ဒီလူလင်ကဘာစဉ်းစားလဲဆိုဟောဒီလူတွေပွဲကြည့်နေတဲ့လူတွေကိုလေနှစ်ပေါင်းတရာတွင်းမှာအကုန်လုံးသေကြမှာဘာမြန်းပြိုစရာရှိလဲလို့ဒါကိုစဉ်းစားနေတာနောက်တကယ်ကြီးမိုက်မြသဗ္ဗေပိယလုံးစုံလေးဖြစ်ကုန်သောဤမေဤတတ္တဝါပေါင်းတို့သည်အောရံဝိသတတနှစ်ပေါင်းတရာကာလအတွင်းမှာပဲမေစုမူခေတိမေရဲ့အခတွင်မှာပဋိသန္တိကြာရောက်ကြရပေကုန်လိမ့်မယ်ဒီလူတွေအကုန်လုံးနှစ်ပေါင်းတရာရဲ့အတွင်းမှာတိမေရဲ့ခတွင်ကိုသက်ဆင်းကြရမယ်လူတွေကြီးပဲလို့တံဝေကညံရင်းရင်းတန်တန်ဖြစ်ပြီးတော့အခါတိုင်းပွဲကြည့်တယ်လို့မျိုးမဟုတ်ဘူးမှိုင်းပြီးတော့နေတယ်တိုက်တိုက်ဆိုင်ဆိုင်ပဲကိုဋိတလူလင်ကလည်းအဲ့ဒါလိုစဉ်းစားနေတာအဲ့ဒါလိုစဉ်းစားတော့ပွဲပြီးပြီဆိုတော့တကယ်ချင်းမင်းကြည့်ရတာဒီနေ့သိပ်ပျော်ဘူးမရပါဘူးဘလို့ဖြစ်နေတယ်ငါတော့ဒီလိုစဉ်းစားမိတယ်ကွာတိုက်ဆိုင်လိုက်တာတဲ့ငါလည်းပဲဒီလိုစဉ်းစားမိအဲ့ဒီလိုဆိုရင်တို့မလုပ်ကြမလဲအမေဟိငါတို့တွေသည်မောက်ခမကုလွတ်ရလန်းကိုတည်ခြင်းတရားမှလွတ်ရလန်းကိုပရိယေတိတဘောရှာမိမှအသင့်မယ်တည်ခြင်းတရားကလွတ်ရလန်းကိုတို့ရှာမှဖြစ်မယ်ဆိုပြီးတော့တငယ်ချင်းတွေရောအညီညွတ်တိုင်ပင်ပြီးတော့မြင့်မြတ်တဲ့တရားကိုရကြရင်ဒီလူ့အကြောင်းနဲ့လုံနေလို့တော့အဆင်ပြေမှာမဟုတ်ဘူး။ဒါကြောင့်ယဟန်တမားမားရဲ့အသွင်ကိုယူမဖြစ်မဲ့ဆိုပြီးတော့ဦးဇင်းတို့သိန်းစည်းဆရာကြီးရဲ့ထံမှာဒီတငယ်ချင်းနှစ်ယောက်ဟာပရပိုက်အဝတ်ကိုဝတ်ကြတာ။ရှိတဲ့စည်းစိမ်တွေအကုန်လုံးစွန့်ပြီးတော့ဝတ်တာနော်ဒီကိစ္စမိုက်ပြ။အဲ့ဒီနေ့ကစပြီးတော့အမှန်တရားသစ္စာတရားစာလဲကတိုင်ပြောရလို့ရှိရင်တော့မောက္ခမက်ခွန်းတဲ့
လွတ်ရလန်းကိုရှာတာပိဋကရေဘာလန်းလဲလွတ်ရလန်းဒီစကားလေးကိုတည်တည်ချာချာစဉ်းစားကြည့်လွတ်ရလန်းကိုရှာတယ်ဆိုတော့ဒီလန်းကိုမတွေ့မသေးမတွေ့မချင်းတော့မိမိတို့မှာမလွတ်သေးဘူးဆိုတဲ့အဓိပ္ပာယ်နော်ဒီကိစ္စမိုက်မြမလွတ်သေးလို့မို့လွတ်ရကိုရှာရတာမဟုတ်လားဟုတ်လားအေးအဲ့ဒီလိုသစ္စာတရားကိုရှာရင်းရှာရင်းနဲ့သူတို့ရဲ့ဆရာဖြစ်တဲ့သိန်းစည်းဆရာကြီးရဲ့အယူဝါဒတွေကိုသူတို့ဟာရက်ပိုင်းတွင်းမှာပဲတက်တယ်ဘာနှစ်သာရမှမရှိဘူးဆိုတာလည်းသူတို့သိတယ်သို့တော်လည်းပင်လွတ်ရလန်းကိုမတွေ့သေးတော့ဒီလိုနဲ့ရှာဖွေပြီးတော့လာရင်းနဲ့ဦးဇင်းတို့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးလောကသုံးပါးမှာအထွတ်ထိပ်ကိုရောက်တယ်မဟုတ်လားအေးအဲ့ဒီမှာရှင်အတ္တသိမထေဟောတဲ့တရားရှင်သာရိပုတ္တရာအလောင်းဖြစ်တဲ့ဥပါဒိတ္တလူလင်အရင်နာရတယ်မဟုတ်လားဒါပေတတို့သိတယ်နော်ဒကာကြီးမိုက်မြဒီရှင်အတ္တသိရသွားပုံလာပုံနေပုံထိုင်ပုံကိုကြည့်ပြီးတော့ဒီလောက်နူးညံ့သိမ်မွေ့တည်ငြိမ်မှတော့အမှန်တရားကိမ့်မေလို့ခံမှန်းမိတယ်ဒါကြောင့်မို့လို့နောက်ကလိုက်သွားပြီးတော့မေးတာပဲရှင်ဘုရားဘုဇုရဲ့တပည့်လေးရှင်ဘုရားဘလို့တရားမျိုးကိုကြိုက်လေအဲ့ဒီမှာရှင်အတ္တိကငါခုမှယဟန်ပြုစားပဲရှိပါသေးတယ်ဆိုပြီးတော့အတင်းတောင်းမှန်တော့မှရေဓမာဟေတုပဘဝဒေသဟေတုတထာဂတောအာဟာပိတတုကြားဘူးတယ်နော်အေးအဲ့ဒီမှာဂါထာတပုတ်တောင်ဆုံးအောင်မနာသေးခင်မှာသုံးပါဒရဲ့အဆုံးမှာရှင်သာရိပုတ္တရာအလောင်းဟာလေသောတာပတိမဉ္ဇဉ်ကိုရအဲ့ဒီမှာတော်ပြီဗျာအရှင်ဖေဟာဒီလောက်ဆိုရင်ရက်အောင်တော့ဖေဟာတပည့်တော်သစ္စာတရားကိုသိပြီအရှင်ဖေဟာတို့ရဲ့ဆရာတပည့်တော်တို့ရဲ့ဆရာဖြစ်တဲ့မြတ်စွာဘုရားဘယ်မှာသတင်းသုံးလို့အေးဘယ်မှာသတင်းသုံးနေတယ်အဲ့ဒီလို့ဆိုရင်တပည့်တော်ရဲ့အချက်ဆုံးတငယ်ချင်းဂတိကဝတ်ထားတာရှိတယ်။သွားပြီးတော့တပည့်တော်ပြောရအောင်မေဆိုပြီးတော့ဥမတိတ်တလူလင်ပရပိုက်ပြောတဲ့တရားစကားကိုနားထောင်ပြီးတော့ကောဏိတလူလင်ပရပိုက်ကလည်းပဲသောတပတ္တိမဉ္ဇဉ်ကိုရဟုတ်လားအဲ့ဒီမှာဘုရားစီသွားတော့မယ်ဆိုတော့သူတို့ရဲ့တပည့်125ယောက်အေး250တယောက်ကို125ယောက်ရှိအဲ့ဒီတပည့်250 ਨੇ မြတ်စွာဘုရားစီသွားတော့မယ်ဆိုတော့သိန်းစည်းဆရာကြီးကိုခေါ်တယ်ဆရာကြီးလည်းလိုက်ခဲ့ပါတပည့်တော်ကျွန်တော်တို့သစ္စာတရားကိုတွေ့ပြီအဲ့ဒီမှာသိန်းစည်းဆရာကြီးကဘာလို့သွားကြမှာလဲမင်းတို့2ယောက်နဲ့5နဲ့3ယောက်ဟောဒီတပည့်ပိဋကတ်ကြီးကိုအတူတူအုပ်ချုပ်ကြတာပေါ့ပိဋကတ်ရဲ့အမှန်တရားထက်ဂုံပကာသနပိဋကတ်အချွေယံကိုမမောတာနော်အဲ့ဒီမှာဘယ်လိုမှခေါ်လို့မရတော့အဲ့ဒီလိုဆိုရင်ကျွန်တော်တို့ကတော့သွားမှာပဲဆိုပြီးတော့တပည့်တွေကိုခေါ်သွားတော့သိန်းစည်းဆရာကြီးဟာသွေးအံပြီးတော့ကြံရစ်တယ်တူတူပြောရတော့လေအဲ့ဒီလိုနဲ့မြတ်စွာဘုရားစီရောက်မြတ်စွာဘုရားကယဟန်တော်တွေကိုအက္ခတဝကအစုံဖြစ်တဲ့ဥပဒိတနဲ့ကောလိတတို့ရောက်လာကြပြီလို့ယာရီစကားပြောအဲ့ဒီမှာသိန်းစည်းဆရာကြီးခေါ်တာမလိုက်ဘူးဆိုတာကိုအကြောင်းပြုပြီးတော့ဂါထာလေးနှစ်ပုဒ်ဟောတာတာရှိတယ်ဒါလေးလည်းအင်မတန်ကောင်းပါအာသာရိသာရမတိနောသာရိသာသာရတတိနာတေသာရဏာရိကိသန္တိမိစ္ဆာသင်္ကပ္ပါဂောစရာဟောဒီလောကကြီးမှာညံနေကြတဲ့ပုဂ္ဂိုလ်တွေဟာအတွေးခေါ်မှားတဲ့အတွက်ကြောင့်တန်ဖိုးရှိတာမရှိတာကိုခွဲခြားပြီးတော့နားမလည်ဘူးတဲ့နော်တကယ်ဒီမိုက်မြညံမရှိတဲ့လူတွေဟာအဖိုးတန်တာရဲ့မတန်တာရဲ့ကိုပါလဲခွဲခြားပြီးတော့မသိဘူးနားမလည်ဘူးနားမလည်တဲ့အတွက်ကြောင့်သူတို့ဟာတန်ဖိုးရှိတာနဲ့လွဲချော်ကြတယ်တဲ့နော်တန်ဖိုးရှိတာနဲ့မလွဲချော်ခြင်းရင်ပထမအဆင့်ဘယ်ရာဟာတန်ဖိုးရှိတယ်ဘယ်ရာဟာတန်ဖိုးမရှိဘူးလို့သိရမယ်မို့လားဟင်တကယ်ဒီမိုက်မြအခုတရားကိုလာနာတယ်ဆိုတာအဲ့ဒီညံနေကြီးထွားစေဖို့လာနာတာနော်ဘေယာကတော့တန်ဖိုးရှိတယ်ဘေယာကတော့တန်ဖိုးမရှိဘူးဘေယာရဲ့တန်ဖိုးကတော့ဘလောက်ဘေယာရဲ့တန်ဖိုးကတော့ဘလောက်လို့လောကီစည်းစိမ်ရဲ့တန်ဖိုးတရားဓမ္မရဲ့တန်ဖိုးဒါတွေကိုအကဲဖြတ်တဲ့ဖို့အတွက်တရားကိုလာပြီးတော့နားထောင်ကြတာမဟုတ်လားအေးဒီမှာမြတ်စွာဘုရားပြောထားတယ်တန်ဖိုးရှိတာရဲ့မရှိတာရဲ့ကိုခွဲနားမလဲတဲ့ညံမဲ့တဲ့လူတွေဟာတန်ဖိုးရှိတာနဲ့လွဲကြရတယ်လို့မြတ်စွာဘုရားအဲ့ဒီမှာပြောတယ်ဟုတ်လားအဲ့ဒီလိုနဲ့ဦးဇင်းတို့သူတို့ရဲ့ဇာကြောင်းလေးကိုအကျေတဝဲဦးဇင်းတို့မပြောပါဘူးဟုတ်လားသူတို့ရဲ့ဇာကြောင်းလေးကိုအကျေမပြောပါဘူးအဲ့ဒီလိုနီးနေသူတို့ယဟန္တာဖြစ်လို့အက္ခတာဝကမထေမြတ်ကြီးတွေဖြစ်လို့မြတ်စွာဘုရားရဲ့လက်ရတော်ရံလက်ဝဲတော်ရံအနေနဲ့နေလာရင်းနဲ့တနေ့တော့ဘာဖြစ်လာတော့တိဟနာရတုတ်တန်ရဲ့ဏိဒန်းကိုရောက်လာပြီနော်ဒကာကြီးမိုက်မြရှင်သာရိပုတ္တရာကိုတော်မြတ်ကြီးရဲ့ထူးခြားတဲ့အကြောင်းတွေကိုပြောရရင်ကြီးညိုပေါ်ရာအတိရှိတယ်
ကုံနိုင်မရမရှိဘူးနော်တကယ်ဒီမိုက်မြဒီနေရာမှာဦးဇင်းတို့ဖြတ်ပြီးတော့ပြောနေတာကဒီတရားကိုနာခြင်းကြောင့်ဦးဇင်းတို့ဒီတရားကိုဟောခြင်းရဲ့ရည်ရွယ်ချက်အဲ့ဒါဘာလဲဆိုရင်သူတော်ကောင်းတွေကိုအားကျတဲ့စိတ်ဖြစ်စေခြင်းလို့ဟုတ်လားတကယ်ဒီမိုက်မြဒါသူတော်ကောင်းကြီးတွေရဲ့အကြောင်းကိုမပြောခင်မှာဒါလေးကိုနည်းနည်းလေးဦးဇင်းကဖြတ်ပြီးတော့ပြောခြင်းတယ်ဘာတွေကိုအားကျစေဖို့သူတော်ကောင်းတွေအကြောင်းကိုပြောတာလဲသူတော်ကောင်းတွေရဲ့သဘောတဘာဝကိုအားကျစေခြင်းလို့အားကျတဲ့စိတ်ထဲမှာငါလဲသူတို့လိုဖြစ်ချင်နေဆိုတဲ့စိတ်ကလေးပါကိုပါတယ်နော်ဒီကမာကြီးမြအဲ့ဒီဖြစ်ချင်တဲ့စိတ်ကလေးကတစ်ချိန်ချိန်မှာဖြစ်အောင်အကျိုးကျေးဇူးပြုလိုက်မယ်နော်ဒါကြောင့်သူတော်ကောင်းတွေရဲ့အကြောင်းကိုများများနားထောင်ပေးသင့်များများနားထောင်လို့များများအားကျလာရင်များများဖြစ်ချင်စိတ်ပေါက်လာမယ်များများဖြစ်ချင်စိတ်ပေါက်လာလေလေဖြစ်ဖို့နီးစပ်လေလေပဲဒါကြောင့်ဦးဇင်းတို့ဘုရားရှင်ကိုတော်မြတ်ကြီးလည်းပဲအမျိုးမျိုးပြောတာပဲရှင်သားတို့ရှေးသူတော်ကောင်းကြီးတွေကဒီလိုနေခဲ့တယ်ဒီလိုပြောခဲ့တယ်ဒီလိုကျင့်သုံးခဲ့တယ်ဒါကြောင့်အားကြသင့်တယ်လိုက်နာသင့်တယ်အတူယူသင့်တယ်လို့950ဇာတကမှာပဲကြည်ကြည်ပြစ္ဆုတ်ပံမျက်မှောက်ကာလကိုပဲကြည်ကြည်ဘုရားအမျိုးမျိုးမပြောခဲ့ဘူးလားပြောခဲ့တယ်ခုရှင်သာရိပုတ္တရာကိုတော်မြတ်ကြီးရဲ့အကြောင်းကိုပြောမှာဒီရွယ်ချက်နဲ့ပြောမှာနော်တကယ်ဒီမိုက်မြသူ့လိုလိုက်ပြီးတော့ကျင့်သုံးနိုင်ဖို့ဆိုတာတော့လွယ်တဲ့ကိစ္စမဟုတ်ဘူးဆိုတာလည်းဦးဇင်းတို့သိတာပေါ့ဟုတ်လားတကယ်ဒီမိုက်မြသို့တော့အ ਨੇ ဆုံးဘယ်လိုစိတ်ကလေးတော့ဖြစ်ရမှာလဲအားကြတဲ့စိတ်ဖြစ်ရမယ်အားကြတဲ့စိတ်ထဲမှာဘာစိတ်ကလေးပါတယ်လို့ဦးဇင်းသုံးသပ်ပြသွားတယ်လေဖြစ်ချင်တဲ့စိတ်ကလေးပါတယ်ဟုတ်လားတကယ်ဒီမိုက်မြအေးအဲ့ဒီဖြစ်ချင်တဲ့စိတ်လေးကတန်ဖိုးဖြတ်လို့မရဘူးနော်အေးဒါကြောင့်တိဟနာရသုတ်တန်ရဲ့ဏိဒန်းမှာဦးဇင်းတို့ဘုရားရှင်ကိုယ်တော်မြတ်ကြီးဇေတုံအကြောင်းတိုင်းမှာသတင်းသုံးပြီးတော့နေတော့တခုသောဝါဆိုကာလဝါရင်သုံးလကုံသွားလို့ဝါကျွတ်ပြီဆိုတော့မထေမြတ်ကြီးတွေဟာမိမိတို့ရဲ့အချမ်းရံတပည့်တွေချမ်းရံပြီးတော့အသီးသီးဒေသစာတွေလှိလိကြအဲ့ဒီလိုလှဲ့လေကြတဲ့မထေမြတ်တွေထဲမှာရှင်သာရိပုတ္တရာကိုရောမြတ်ကြီးကလည်းတပါအပါဝင်ပဲအဲ့ဒါနဲ့သူကလည်းသူ့ရဲ့တပည့်တွေချမ်းရံပြီးတော့မြတ်စွာဘုရားရဲ့ခြေတော်ဆုံးကိုဥခိုင်းပြီးတော့ဘုရားတပည့်တော်ဒေသစာတွေလှဲ့လေမှာပါဘုရားဒေသစာတွေလှဲ့လေဆိုတာအိသက်ရပါလဲလို့နားလေထားရမှာလဲဆိုရင်သူတော်ကောင်းတရားတွေကိုပြန်ပွားအောင်ကြိုးစားတာပါပဲနေရာဒေသအသီးသီးကိုကြွပြီးတော့လေနားလေတယ်နော်ဒကာကြီးမိုက်မြအေးအဲ့ဒီလိုဒေသစာတွေလှဲ့လေမယ်ဆိုမြတ်စွာဘုရားရဲ့ခြေတော်ဆုံးဥခိုက်ပြီးတော့ကျောင်းတော်ကနေပြန်ကြွလာတော့ရှင်သာရိပုတ္တရာဆိုတာကဖျားပြီးရင်သာသနာတော်မှာဂုံအကြီးဆုံးပုဂ္ဂိုလ်ကြီးဆိုတော့ယဟန်တော်တွေအားလုံးကဝိုင်းပြီးတော့နှုတ်ဆက်ကြရှင်ဘုရားဘယ်ကြွမှာဘယ်ကြွမယ်အဲ့ဒီမှာရှင်မြတ်ကြီးကလည်းပြန်ပြီးတော့ဒါတယောက်ကိုတယောက်တပားကိုတပားအလေးကရုထားပြီးတော့နှုတ်ဆက်ရတယ်အဲ့ဒါကိုဦးဇင်းတို့ပါဠိစာပေမှာပဋိတန်ထာရနော်ဒကာကြီးမိုက်မြတယောက်နဲ့တယောက်ဂယုစိုက်ပြီးတော့အတိမတ်ပြုတ်လာဒါအရေးကြီးတယ်နော်ဒကာကြီးမိုက်မြအေးဒီတရားတော်ဟာဟာဒီပဋိတန်ထာရကနေပြဿနာတက်တယ်ဒီတရားတော်ရဲ့အစာကလေးဖြစ်ပေါ်လာပုံလေးကအဲ့ဒီယဟန်ပရိသတ်တွေထဲမှာလေရှင်သာရိပုတ္တရာကိုအင်မတန်အထင်ကြီးပြီးတော့စိတ်ထဲကနေပြီးတော့ငါ့ကိုကိုတော်မြတ်ကြီးကအမျိုးအမည်တွေခေါ်ပြီးတော့နှုတ်ဆက်ရင်တော့ကောင်းမှာပဲလို့ဂုံကိုတိတ်ပြီးတော့မက်တဲ့ယဟန်တစ်ပါးရှိနော်ဒီကကြီးမိုက်မြအေးအဲ့ဒါသူကတန်းတနေတာရှင်သာရိပုတ္တရာကိုတော်မြတ်ကြီးကဒီပြင်မထေတွေကိုဝိုင်းပြီးတော့လိုက်ပြီးတော့နှုတ်ဆက်နေတော့ငါ့ကိုလည်းအဲ့လိုအမျိုးအမည်ခေါ်ပြီးတော့နာမည်ခေါ်ပြီးတော့နှုတ်ဆက်ရင်တော့ကောင်းမှာပဲလို့တန်တနေတာအဲ့ဒါဖြစ်ချင်တော့လေရှင်သာရိပုတ္တရာကိုတော်မြတ်ကြီးကအဲ့ဒီကိုတော်လေးကိုမေ့နေတာနော်မေ့နေတော့ကြည်စမ်းငါ့ကိုလူရမသွင်းဘူးဒါငါ့ကိုတက်တက်မဲ့လူရားထဲမှာအဆက်ခွဲတာပိတ္တရေဟိုကမေ့နေတာနော်လူတွေထဲမှာလည်းဒီကိစ္စလေးတွေအရေးကြီးတယ်ဟုတ်လားကိုကဆိုကြမို့ဆိုပတ်စံရှိလာပြီးဂုံကြီးလာပြီးဆိုရင်ကိုနဲ့တစ်ချိန်တုန်းကအတူတူနေခဲ့ပြီးတော့ဂုံငယ်တဲ့ပုံကိုယ်တွေကတကယ်လို့မြန်ကိုကရိုးရိုးပြောတာတောင်သူတို့ကငါတို့ကိုမရှိလို့နှိမ်တာဆိုတာမျိုးတွေလူတွေရဲ့ခံစားချက်မှာရှိတယ်မို့လားအခုမထေမြတ်ကြီးကိုအဲ့လိုနီးနဲ့အဲ့ဒီကိုတော်လေးကရံညိုးဖွဲ့တာဟုတ်လားတကယ်ကြီးမိုက်မြငါ့ကိုဒါလူထဲမှာတက်တက်မဲ့အတိမတ်မပြုတာပဲအဲ့ဒီလိုသူကပထမရံညိုးဖွဲ့နေတုန်းရှိသေးတယ်ကိုတော်မြတ်ကြီးကအဲ့ဒီနာကြွလာပြီးတော့ဂိုင်းခရီးထွက်မယ်ဆိုသွားလိုက်တော့သင်္ကန်းကနည်းနည်းလေးခါတယ်လို့ဖြစ်သွားတာအဲ့ဒါနှစ်ထပ်သင်္ကန်းကြီးရဲ့အစွန်ကလေအဲ့ဒီကိုတော်လေးရဲ့ခေါင်းကို
တိုက်မိသွားတာနဗန်းလေးကိုတိုက်မိသွားတာဘာမှမနာကျင်ဘူးဘာမှသိတောင်မသိလိုက်ဘူးအဲ့ဒါကိုသူကဒါငါ့ကိုတတ်တတ်မဲ့ဒုတိယအကြိမ်ထပ်ပြီးတော့မထေလေးသာပြုပြန်ပြီဦးဇင်းတို့အရက်ပြောပြောမယ်ဆိုရင်တော့အကသာဝကကြီးမို့လို့ဒါငါ့ကိုတတ်တတ်မဲ့အနိုင်ကျင့်တာဆိုတဲ့အဓိပ္ပာယ်ဟုတ်လားအဲ့ဒါနဲ့အဲ့ဒီကိုတော်မြတ်ကမြတ်စွာဘုရားစီကိုသွားပြီးတော့ဒီအကြောင်းကိုသွားလျှောက်တာဗျာတိလာတကကြီးတို့ရနော်မြတ်စွာဘုရားကိုဘလို့လျှောက်တုံးဆိုအရှင်ဘုရားအရှင်ဘုရားရဲ့အကသာဝကတပည့်ကျော်ကြီးဟာတပည့်တော်ရဲ့နားကိုဒုက္ခသင်္ကန်းစွန်းနဲ့နှအုံပွင့်မတက်ရိုက်ခတ်ပြီးတော့ဧသက်ရေဒါလှုပ်ချံပြောတာနော်နှအုံပွင့်မတက်တပည့်တော်ကိုရိုက်ခတ်ပြီးတော့အဲ့ဒါမတောင်းမှမဲနဲ့ငါအကသာဝကဘေးတကားဆိုပြီးတော့မာနာကြီးနဲ့အဲ့ဒါတပည့်တော်ကိုမတောင်းမှမဲနဲ့ခီးထွက်သွားပါတယ်ဗျာရှင်ဘုရားရဲ့တပည့်ကိုဆုံးမပါဆိုတဲ့အဓိပ္ပာယ်ဟုတ်လားအဲ့ဒီလိုပြောတော့မြတ်စွာဘုရားကသိတယ်ဒီယဟန်ဟာအကသာဝကမထေမြတ်ကိုပြင်းမာနေပြီဆိုတာသိတယ်သိပေမဲ့လို့မြတ်စွာဘုရားကဒီပြဿနာကိုရှင်းပေးမှဖြစ်မယ်ဆိုပြီးတော့ဒါအဲ့ဒီလိုဆိုလို့ရှိရင်ရှင်သာရိပုတ္တရာမထေမြတ်ကိုမြတ်စွာဘုရားခေါ်တယ်ဆိုပြီးတော့သွားပြီးတော့ခေါ်ခြင်းလို့ခိုင်းလိုက်အဲ့ဒါကိုဦးဇင်းတို့ရှင်မာမောက္ကလန်တို့ရှင်အာနန္ဒမထေရကြီးတို့ကသိသိတော့မြတ်စွာဘုရားရှင်သာရိပုတ္တရာကိုတော်မြတ်ကြီးရဲ့စိတ်ဓာတ်ကိုမသိလို့ခေါ်ခိုင်းတာတော့ဘယ်နည်းနဲ့မှမဟုတ်ဘူးဒါရှင်သာရိပုတ္တရာကိုတော်မြတ်ကြီးကိုတီဟနာဒရဲရင့်တဲ့စကားသံကိုပြောစေခြင်းလို့မြတ်စွာဘုရားခေါ်တော်မူတာလို့သိတဲ့အတွက်ကြောင့်အဲ့ဒီဇေတဝန်ကျောင်းတိုက်တွေမှာရှိတဲ့ကျောင်းတွေကိုအကုန်လုံးလိုက်ပြီးတော့နှိုးဆော်တန်ဃာတော်ရှင်မြတ်တေရှင်ဘုရားတို့ရှင်သာရိပုတ္တရာကိုရောမြတ်ကြီးရဲ့တိဟနာဒရှင်သေးဟောက်တကဲ့သို့ရင်းရဲတောက်ညံတရားအတန်ကိုကြားရအောင်ဓမ္မယုံကိုကြွကြအဲ့ဒါယဟန်တော်တွေအကုန်လုံးစုဝေးမိအဲ့ဒီမှာရှင်သာရိပုတ္တရာကိုရောမြတ်ကြီးမြတ်စွာဘုရားရဲ့ခြေရင်းကိုရောက်ရောက်တော့မြတ်စွာဘုရားကအဲ့ဒီမှာပရိသတ်ရဲ့ရှေ့မှာအမှုစစ်တဲ့အနေနဲ့ဘယ်နဲ့တုံးချစ်သားဒီယဟန်ရဲ့နှပန်းကိုသင်ဟာသင်္ကန်းစွန်းနဲ့ပုတ်ခတ်ပြီးတော့မတောင်းမှန်မဲနဲ့သွားတယ်ဆိုတာဟုတ်သလားလို့မေးတာနော်အဲ့ဒီလိုမေးတာကိုအကြောင်းပြုပြီးတော့ရှင်သာရိပုတ္တရာကိုရောမြတ်ကြီးကဟုတ်တယ်လို့လည်းမပြောဘူးမဟုတ်ဘူးလို့လည်းမပြောဘူးအဲ့ဒီမှာသူ့ရဲ့စိတ်တက်အကြီးအသေးကိုစကားကိုခွန်ပြောတယ်ပိတ်သက်ကြီးစကားဘယ်နှခွန်လဲကိုခွန်အဲ့ဒီစကားကိုခွန်ကိုဒီကနေ့ညနားထောင်ကြရဟုတ်လားတကယ်ကြီးမိုက်မြအဲ့ဒါတိဟနာဒသုတ်တန်ရဲ့ဏိဒံပဲအဲ့ဒီမှာပထမဦးစွာရှင်သာရိပုတ္တရာဘယ်လိုဥပမာတွေနဲ့မြတ်စွာဘုရားကိုလျှောက်တယ်လဲဆိုတော့တေယတာမိဗန္နေပထဝီယံသူစိမ့်ပြီနေခိပန္တိအသူစိမ့်ပြီနေခိပန္တိကုထကတံပြီနေခိပန္တိမုဒ္ဒကတံပြီနေခိပန္တိခေလကတံပြီနေခိပန္တိပုဗ္ဗကတံပြီနေခိပန္တိလောဟိတကတံပြီနေခိပန္တိဗာနေဘုံတော်ကြီးတော်မူသောမြတ်စွာဘုရားတေတာပိဥပမာအဖြင့်ပထဝီယံမြေကြီး၌သူစိမ့်ပြီးစင်ကြယ်သည်တို့ကိုလည်းနေခိပန္တိပြစ်ချကြပါကုန်၏ဖုရားအာသူစိမ့်ပြီးမစင်ကြယ်သည်တို့ကိုလည်းနေခိပန္တိပြစ်ချကြပါကုန်၏ဖုရားဘုံတော်ကြီးတော်မူသောမြတ်စွာဘုရားဥပမာအဖြင့်ဟောဒီလောကကြီးမှာဒီမဟာပထဝီမြေကြီးရဲ့အပေါ်ကိုစင်ကြယ်တဲ့အရာဝတ္ထုတို့ကိုလည်းလူတွေဟာပြစ်ချကြပါကုန်၏ဖေယမစင်ကြယ်တဲ့အရာဝတ္ထုတွေကိုလည်းပြစ်ချကြပါကုန်၏ဖေယကုထကတံပိကျင်ကြီးကိုလည်းပဲနေခိပန္တိပြစ်ချကြပါကုန်၏မௌဒကတံပိကျင်ငယ်ကိုလည်းနေခိပန္တိပြစ်ချကြပါကုန်၏ခေလကတံပိတတွေးကိုလည်းနေခိပန္တိပြစ်ချကြပါကုန်၏ပௌဝကတံပိပြည်ကိုလည်းပဲနေခိပန္တိပြစ်ချကြပါကုန်၏လောဟိတကတံပိသွေးကိုလည်းနေခိပန္တိပြစ်ချကြပါကုန်၏ဖေယဒီလောကကြီးမှာဒီမဟာပထဝီမြေကြီးရဲ့အပေါ်လူတွေဟာတဲ့စင်ကြယ်တဲ့အရာတွေလည်းပြစ်ချလိုက်တာပဲမစင်ကြယ်တဲ့အရာတွေလည်းပြစ်ချလိုက်တာပဲဒီမှာသူကတိတိကျကျတောင်ပြောတယ်နော်ကျင်ကြီးကိုသော၎င်းကျင်ငယ်ကိုသော၎င်းတတွေးကိုသော၎င်းပြေကိုသော၎င်းသွေးကိုသော၎င်းနေခိပန္တိပြစ်ချကြပါကုန်၏ဖေယစထိုတို့ပင်ပြစ်ချမှာတော့လဲတေနထိုပြစ်ချခြင်းတည်းဟူသောအကြောင်းကြောင့်ပထဝီမြေကြီးသည်နအတ္တယတိဝါအနှိမ့်ဆက်ခံရတကဲ့သို့လည်းမဖြစ်နဟရာယတိဝါရှက်လည်းမရှက်နာဇီကုတ်ဆက်တိဝါမဆက်ဆုပ်လည်းမဆက်ဆုပ်ပါဖျာအဲ့ဒါလူမကောင်းတာတွေပြစ်ချလို့
ဒီမြေကြီးဟာအနှိပ်စက်ခံရတယ်လို့ဆင်းရဲလိုက်တာကွာလူတွေကလည်းငါ့ဘောမကောင်းတာတွေအညစ်အကြေးတွေပြစ်ချရတယ်လို့အနှိပ်စက်ခံရတယ်ဆိုတဲ့ခံစားချက်မျိုးမြေကြီးမှာရှိသလားမရှိဘူးဒါကိုနာအတ္တိယတိဝါနှိပ်စက်ခံရတဲ့ကဲ့သို့လည်းမဖြစ်နာဟရယတိဝါရှက်လည်းမရှက်ငါ့ရဲ့ပုံကမစင်နေခြင်းကြီးတွေခြင်းငယ်တွေပြစ်ချတယ်ရှက်စရာကောင်းလိုက်တာလို့ရှက်တဲ့ခံစားချက်ကိုမြေကြီးမှာရှိသလားမရှိဘူးနာစီကိုစတိဝံမဆက်စုပ်လည်းမဆက်စုပ်ယွန်ရှာမှုလည်းမရှိဒါကိုယွန်တဲ့သဘောဆက်စုပ်တဲ့သဘောမြည်ကြီးမှာအဲ့ဒီခံစားချက်မရှိဘူးတဲ့ဒါကိုဥပမာအနေနဲ့တင်ပြတာသိလားဧဝမေဝခောဤအတုသာလည်းယင်ဟောအဲ့ဒီလိုပဲတဲ့ဧဝမေဝခောဤအတုသာလည်းဗန္ဒီဘုံတော်ကြည်တော်မူသောမြတ်စွာဘုရားအဟံဘုရားတပည့်တော်သည်ပတဝီသမီနာမြည်ကြီးနဲ့တူသောဝိပုလိနာကြည်ကျပြန်ပြောသောမဟာဂတိနအလွန်တရာမြင့်မြတ်သောအပမာနေနအတိုင်းအတာပမာဏရှာ၍မရလောက်အောင်ကြီးကျယ်သောအဝေရေနအတွင်းယအပြင်းယကင်းပေထသောအာဗျာပိစိနဒေါမနတတိယသောဆင်းရဲခြင်းကင်းသောမနတစိတ်ဖြင့်ဝိဟရာမိနေပါ၏ဖရာအဲ့ဒီမြည်ကြီးလိုပဲတဲ့ဖရာတပည့်တော်သည်လည်းပဲအင်မတန်မြင့်မြတ်တဲ့အင်မတန်ကျယ်ပြန့်တဲ့ယံကင်းတဲ့မေတ္တာတရားနဲ့ဘုရားတပည့်တော်ဒီလောကကြီးမှာနေပါ၏ဖရာပထဝီသမေနစေတ္တဝိဟရာမိနော်ဒကာကြီးမိုင်းမြမြေကြီးလို့ဘာတွေပဲလုံနေနေအင်မတန်တည်ငြိမ်နဲ့နော်ဒကာကြီးမိုင်းမြသူ့ကိုနှိပ်စက်နေတယ်လို့ဘယ်တော့မှသူ့မှာခံစားချက်မရှိဘူးနော်သူ့ကိုရှက်စရာတွေပြောလို့လဲရှက်တယ်ဆိုတဲ့ခံစားချက်မရှိဘူးဆက်ဆုပ်စရာယွန်းစရာတွေပြောလို့လဲဆက်ဆုပ်တယ်ဆိုတဲ့ခံစားချက်သူ့မှာမရှိဘူးဘာတွေပဲရှိတုံးဆိုတော့အဝေရေနအဗျာပစ္စေနအင်မတန်အားကြစရာကောင်းတယ်နော်အဝေရေနအတွင်းယံအပြင်းယံကင်းပေထသောအတွင်းယံဆိုတာဒေါသကိုပြောတာအပြင်းယံဆိုတာအပြင်းကနေယံသူပြုတ်မှကိုပြောတာကိုကဘာဒေါသမှမရှိတော့အပြင်းကလည်းကိုကိုဘယ်သူကယံပြုတ်မှလဲဘယ်သူမှယံမပြုတ်ဘူးဒါကိုအတွင်းယံပြင်းယံကင်းတယ်လို့ဆိုရအဗျာပစ္စေနဒေါမနတတိဟုသောဆင်းရဲခြင်းကင်းသောမနတစိတ်ဖြင့်ဝိဟရာမိနေပါ၏အဲ့ဒီလိုမြတ်စွာဘုရားကိုလျှောက်တယ်ဒီမှာသူဆက်ပြီးတော့ပြောတာလေးတခုကစိတ်ဝင်စားစရာကောင်းတာလေးတခုကမိမိရဲ့ခန္ဓာကိုယ်ရဲ့အကြောင်းကိုကောင်းကောင်းနားမလည်ကြတဲ့ပုဂ္ဂိုလ်ဒီသီးသာလျင်တစုံတယောက်သောပုဂ္ဂိုလ်ကိုတိုက်ခိုက်ပြီးတော့မတောင်းမှန်မဲနဲ့ထွက်သွားမှာပါဗျာတဲ့နော်ကိုယ်ခန္ဓာရဲ့အကြောင်းကိုကောင်းကောင်းသိနေတဲ့လူတယောက်ဟာစာကအတိအကျကတော့ကာယကတာတတိကိုပြောတယ်ခန္ဓာကိုယ်ကြီးရဲ့အကြောင်းကိုကောင်းကောင်းသိထားတဲ့လူတယောက်ဟာသူများကိုစော်ကားပြီးရင်ဘယ်တော့မှမတောင်းမှမဲနဲ့မနေပါဘူးတဲ့ဒါလေးကိုလည်းသူလျှောက်သေးတယ်အဲ့ဒီလိုလျှောက်ပြီးတာရဲ့စကားရဲ့အဆုံးမှာမြေကြီးတုံတယ်လို့ပြောတယ်နောက်တခါကြီးမိုင်းမြမထေမြတ်ကြီးရဲ့ဂုံတ္တိကိုဂုံပြုတဲ့အနေနဲ့ပါလဲမြေကြီးဟာတုံလှုပ်လာသူကိုယ်သူဘာနဲ့ဥပမာပေးတာလဲမြေကြီးနဲ့ဥပမာပေးတာနော်မြေကြီးဟာပါလဲစင်ကြယ်တာတွေပဲပြည့်ပြည့်မစင်ကြယ်တာတွေပဲပြည့်ပြည့်ဘယ်လိုမှတုံ့လှုပ်တဲ့သဘောမရှိသလိုမြေကြီးနဲ့တူတဲ့မေတ္တာတရားသီခဏ်ခြင်းတရားနဲ့လောကကြီးမှာသူနေနေပါတယ်တဲ့အဲ့ဒါပထမတိဟနာဒနော်တခါကြီးဒီမိုင်းမြကိုကုပြောရမှာဆိုတော့တခုတခုကိုအကျယ်ကြီးပြောနေလို့ပြီးမှာမဟုတ်ဘူးနော်ဟုတ်လားဒါကြောင့်ကိုဟတ်ကိုချဲ့ထွင်ပြီးတော့စဉ်းစားရမယ်အကယ်၍မြတ်တရားတော်မတို့ရဲ့ဘဝဥစဉ်တို့ရဲ့ဘဝမှာလေစိတ်အခက်မသင့်စရာတွေတွေ့လာရင်မြေကြီးကိုမြင်တိုင်းမြင်တိုင်းအော်သူတော်ကောင်းကြီးတွေဟာမြေကြီးပမာသူတို့ကိုသူတို့ဥပမာထားပြီးတော့ကျင့်သုံးသွားတာပါလားလို့တရားဓမ္မတို့ဥစဉ်တို့တွေလည်းအဲ့ဒီနီးကိုမှီးမယ်ဆိုလို့ရှိရင်ထိုက်တဲ့တဲ့သက်တာရာကိုမရပေဘူးလားဒါအနည်းဆုံးအကျိုးကိုပြောတာနော်တရားဓမ္မကြီးများဒါကြောင့်မြေကြီးကိုမြင်တိုင်းမြင်တိုင်းဒီဥပမာလေးကိုတတိယစေခြင်းတယ်ဟုတ်လားတရားဓမ္မကြီးများအေးဒါပထမတိဟနာဒဒုတိယတိဟနာဒသွားကြမယ်ဗန္ဒီဘုံတော်ကြည်တော်မူသောမြတ်စွာဘုရားတေတာပိဥပမာအားဖြင့်အာပသမိန်ရေ၌သူစိမ့်ပြီးစင်ကြယ်သည်တို့ကိုလည်းဒေါဝန္တိစေချောကြပါကုန်၏ဖရာအာသူစိမ့်ပြီးမစင်ကြယ်သည်တို့ကိုလည်းပဲဒေါဝန္တိစေချောကြပါကုန်၏ဖရာရေထဲမှာလေတခါတခါချောင်းထဲမြစ်ထဲမှာစင်ကြယ်တာတွေလည်းဆေးခြင်းရင်ဆေးချလိုက်တာပဲမစင်ကြယ်တာတွေကိုဆေးခြင်းရင်လည်းဆေးချလိုက်တာပဲကုထကတံပိကျင်ကြီးကို၎င်းမုဒ္ဒကတံပိကျင်ငယ်ကို၎င်းခေလကတံပိတတွေးကို၎င်း
ဘုဝါကတံပိပြေဟူသော၎င်းလောဟိတကတံပိသွေကိုသော၎င်းဒောဝန္တိဆေးကြောကြပါကုန်ဤဖုရား။ဆေးကျင်တာဆေးမှာပဲရေထဲမှာဟုတ်လားတကိုက်ဒီမိုက်မြ။အဲ့ဒီလိုဆေးလို့ရေရဲ့သဘောမှာငါ့ကိုဒီလိုမစင်ကြယ်တာတွေဆေးကြောရခေါင်းလားလို့ဒါငါ့ကိုနှိပ်စက်နေတာဆိုတဲ့ခံစားချက်ရေမှာရှိပါမလား?မရှိဘူး။စထို့သို့ပင်ဆေးကြောပါတော်လဲတေနထိုဆေးကြောခြင်းတည်းဟူသောအကြောင်းကြောင့်အာဘောရည်သည်နအတ္တယတိဝါအနှိမ့်ဆက်ခံရတဲ့ကဲ့သို့လည်းမဖြစ်ဦးဇင်ကအရသာရှိလွန်းလို့ရွတ်ပြတာသိလားတကယ်ကြီးဒီမိုက်မြဟုတ်လားနဟရာယတိဝါငါရဲ့အပေါ်မှာမစင်ကြယ်တာတွေကိုဆေးတယ်လို့ရှက်လည်းမရှက်နာဇီကုတ်စတိဝါမဆက်ဆုပ်လည်းမဆက်ဆုပ်ယွန်ရှာမှုလည်းမဖြစ်ရည်ရဲ့သဘောဟာအဲ့ဒါလို့တဲ့နော်တကယ်ကြီးဒီမိုက်မြဧဝမေဝခောဤအတူသာလင်ဗန္ဒီဘုံတော်ကြည်တော်မူသောမြတ်စွာဘုရားဧဝမေဝခောဤအတူသာလင်အဟံဘုရားတပည့်တော်သည်အာဘောသမေနရည်နှင့်တူသောဝိပုလိနာကြည်ကြဲပြန်ပြောသောမဟဂတိနမြင့်မြတ်သောအပမနိနအတိုင်းတာပမာဏမရှိသောအာဝေရိနယံကင်းသောအပြံပိစီနဒောမနတတိယသောဆင်းရဲခြင်းကင်းသောစေတသာစိတ်ဖြင့်ဝိဟရာမိနေပါ၏ဘုရားအဲ့ဒီရေလိုပဲတဲ့ဖရာတပည့်တော်လည်းပဲရေနဲ့တူတဲ့စိတ်ကိုထားပြီးတော့ဟောဒီလောကကြီးရဲ့အပေါ်မှာအတိုင်းတာပမာဏပြလို့မရတဲ့မေတ္တာတရားကိုထားပြီးတော့ဖရာတပည့်တော်နေထိုင်ကျင့်သုံးနေပါတယ်တဲ့ကိုယ်ခန္ဓာရဲ့အကြောင်းကိုကောင်းကောင်းမသိတဲ့သူတွေဒီသားလျင်တောင်းမှန်မှုမပြုဘဲနဲ့သူများကိုစော်ကားပြီးတော့သွားကျင်သွားမှာပါဖရာဆိုလိုတာကသူဟာသူခန္ဓာရဲ့အကြောင်းကိုသူကောင်းကောင်းသိတယ်လို့ပြောတာအဲ့ဒါဦးဇင်းတို့ရှစ်ခုမြောက်နဲ့ကုခုမြောက်ကြတော့ဒုက္ခန္တာကြောင့်သူကောင်းကောင်းသိပုံကလေးကိုပြောပြလိုက်မယ်။နော်ဒီကိစ္စမိုက်မြ။အခုတော့ဒါဒုတိယမြောက်သေဟနာဒ။ဘာနဲ့ဥပမာပြောပြီးပြပြီးတော့ကျုံဝါသွားတာလဲ။ရေနဲ့ဥပမာပြပြီးတော့ကျုံဝါသွားတာ။ဒီတော့ရေနဲ့ကင်းပြီးတော့နေတဲ့နေ့ဒကာဓမ္မတို့ဦးဇင်းတို့မှာရှိလား?မရှိဘူး။အဲ့ဒီရေကိုသုံးဆွဲတိုင်းသုံးဆွဲတိုင်းသူတော်ကောင်းကြီးတွေဟာဒီရေနဲ့တူစွာသူတို့ကျင့်သုံးသွားကြတယ်ဟုတ်လားတရားသမားတို့ဥစဉ်တို့ရဲ့ဘဝမှာမပြေလည်တာတွေအများကြီးရှိမှာပဲနော်ကိုယ်အကြောင်းတရားနဲ့ကိုယ်ရှိမှာပဲနော်အဲ့ဒီလိုရှိလာတဲ့အခါမှာဒီစကားလေးကိုအမှတ်ရပြီတော့ဩစင်ကြယ်တာပဲဖြစ်ဖြစ်မစင်ကြယ်တာပဲဖြစ်ဖြစ်ကျင်ကြီးကိုပဲဖြစ်ဖြစ်ကျင်ငယ်ကိုပဲဖြစ်ဖြစ်ချေးကျောတဲ့အခါမှာရေရဲ့သဘောဟာဘာခံစားချက်မှမရှိဘဲနဲ့နော်ဒီကိစ္စမိုင်းများနာအတ္တိယတိဝါနှိပ်စက်ခံနေရတာလို့သူပဲနေနဲ့မှမထင်ဘူးအဲ့ဒီလိုမျိုးလောကဓာတ်တွေဘာတွေပဲတွေ့ဒါကိုငါကြက်ညက်ခံမယ်ဆိုတဲ့သူတော်ကောင်းကြီးတို့ရဲ့အားကိုအားပြုတ်ပြီးတော့နော်ဒကာကြီးတို့မိုက်မြအဲ့ဒါလိုနီးနေတကာသမားတို့စဉ်းစားကြမယ်ဆိုရင်ဒါဘာခေါ်မလဲပိစဝက္ခဏဆင်ញင်မှုအားပိတ္တိဘာအားလဲဆင်ញင်မှုအားတရားကိုတကယ်အားထုတ်ပြီးတော့ပေါက်မြောက်သွားတယ်ဆိုတာကတော့သိချီးမွမ်းတဲ့အကောင်းတဲ့အားပေါ့နော်အဲ့ဒီအားဆိုတာလူတိုင်းရဖို့လွယ်သလားမလွယ်ဘူးအဲ့ဒီအာမျိုးမရှိသေးခင်မှာဒီလိုဒေသနာတော်တွေကိုနားထောင်ပြီးတော့ဘဝမှာအာတင့်ပြီးတော့ယုံညံ့မသွားအောင်တင်းထားရမှာပဲဟုတ်လားတကယ်ကြီးမိုက်မြအဲ့ဒီလိုယုံညံ့မသွားအောင်တင်းထားတာကိုကစားကိုကောင်းအောင်လုပ်နေတာမဟုတ်လားအေးဒါဒုတိယပါလဲတိဟာနာဒရေနော်တကယ်ကြီးမိုက်မြအေးတတိယတိဟာနာဒသွားကြမယ်ဗန္ဒီဘုံတော်ကြည်တော်မူသောမြတ်စွာဘုရားသေယထာပိဥပမာအဖြစ်တိဇောမိသည်သူစိမ့်ပြီးစင်ကြယ်သည်ကိုလည်းပဲတဟတိလောင်ကျွမ်းရပါ၏ဖရာအာသူစိမ့်ပြီးမစင်ကြယ်သည်တို့ကိုလည်းပဲတဟတိလောင်ကျွမ်းရပါ၏ဖရာလူတွေကရှို့ပြီးဆိုရင်မိမှငင်းပိုင်ခွင့်ရှိသလားမရှိဘူးစင်ကြယ်တာရှို့ရင်လည်းသူကတော့သူတောင်ဝတရားရလောင်သွားတာပဲဟုတ်လားမစင်ကြယ်တာဒီရှို့လည်းပဲပါလေလောင်သွားတာပဲလူသေးကောင်ရှို့လိုက်တော့လည်းပဲအကုန်လုံးပါဖြစ်သွားတာလေလောင်ကျွမ်းသွားတာပဲတဲ့ကုထကတံပိကျင်ကြီးကို၎င်းမုဋ္ဌကတံပိကျင်ငယ်ကို၎င်းခေလကတံပိတထွေကို၎င်းပုမ္မကတံပိပြေကိုသော၎င်းလောဟိတကတံပိသွေးကိုသော၎င်းတဟတိလောင်ကျွမ်းရပါ၏ဖရာစထို့သို့ပင်လောင်ကျွမ်းရပါတော့လေတေနာထိုကဲ့သို့လောင်ကျွမ်းရခြင်းတည်းဟူသောအကြောင်းကြောင့်တေဇောမိသည်နာအတ္တယတိဝါနှိမ့်ဆက်ခံရတဲ့ကဲ့သို့လည်းမဖြစ်နာဟရာယတိဝါရှက်လည်းမရှက်နာဇီကုတ်စတိဝါမဆက်ဆုပ်လည်းမဆက်ဆုပ်ငါမယ်ညင်နွမ်းတာတွေကိုလောင်ကျွမ်းနေရတာဆင်းရဲလိုက်တာလို့မိမှရှိသလားငါမယ်ညင်နွမ်းတာတွေကိုစုပ်ပဲ့တာတွေကိုလောင်နေရတာရှက်စရာကြီးလို့မိမှရှိသလား
မရှိဘူးရွံရှာတဲ့သဘောကိုရှိလားမရှိဘူးရှို့ရင်တော့လောင်ချသွားတာပဲရွေးသလားလောင်စာရွေးသလားမရွေးဘူးအေးဧဝမေဝါခောဤအတူသာလေအဟံဖျားတပည့်တော်သည်တေဇောတမေနမိနှင့်တူစွာသာလျင်ဝိပုလိနာကြီးကျယ်ပြန့်ပြောသောမဟဂတိနမြင့်မြတ်သောအပ္ပမနိနာအတိုင်းတာပမာဏရှာ၍မရသောအဝေရိနာဇာတွင်ရအပြင်းရန်ကင်းသောအပြာပစ္စေနဒေါမနတတိယသောဆင်းရဲခြင်းကင်းသောမနတစိတ်ဖြင့်ဝိဟရာမိနေပါ၏ဖျာမီးနဲ့ဥပမာပြုပြီးတော့ဘုရားတပည့်တော်မီးနဲ့တူတဲ့စိတ်နဲ့လောကကြီးမှာအတိုင်းအဆမရှိတဲ့မေတ္တာတရားနဲ့ဘုရားတပည့်တော်နေနေပါတယ်တဲ့ကိုယ်ခန္ဓာကြောင့်ကောင်းကောင်းမသိတဲ့သူဒီသားလည်းသူများကိုနှိပ်ဆက်ပြီးတော့တောင်းပန်ရကောင်းမှမသိတာဗာလေမာနတွေသိကြီးနေလို့ပေါ့နော်တကယ်ကြီးမိုင်မြတ်ပြီးရင်ရှင်းသွားမယ်ဒီစကားလေးကဒါဥစဉ်ကတော့အကုန်လုံးတိတိကျကျပြောပြမယ်နော်ကိုယ့်ဟာကိုယ်ကိုပဲပြီးတော့ဒီတရားကိုအစကိုဆွဲထုတ်တယ်လို့မျိုးစဉ်းစားရမယ်ဟုတ်လားအေးတတ္တိယတိဟနာရကဘာလဲမီးဟုတ်လားမီးနဲ့တူတဲ့စိတ်နဲ့နေနေတာတဲ့ဟုတ်လားအေးမြေရေမီးသုံးခုရှိသွားပြီနော်အေးစတုထမြောက်တိဟနာရသွားကြမယ်ဗာဏိဘုံတော်ကြည်တော်မူသောမြတ်စွာဘုရားတေယတာပိဥပမာအားဖြင့်ဝါယောလေသည်ဟောလေရောက်လာပြီနော်ဝါယောလေသည်သူစိမ်ပြီစင်ကြေးဒီကိုလည်းပဲဥပဝါယတိတိုက်ခတ်ရပါ၏ဖေယားအာသူစိမ်ပြီမစင်ကြေးဒီကိုလည်းပဲဥပဝါယတိတိုက်ခတ်ရပါ၏ဖေယားစင်ကြေးတာကိုပဲဖြစ်ဖြစ်မစင်ကြေးတာကိုပဲဖြစ်ဖြစ်လေဟာအမြဲတမ်းတိုက်ခတ်နေတယ်ဟုတ်လားကုထကတံပြီကျင်ကြီးကိုတော်၎င်းဗုဒ္ဓကတံပြီကျင်ငယ်ကိုတော်၎င်းခုနတုန်းကပါဠိတော်တွေကိုဆက်ပြီးတော့မရွတ်တော့ဘူးဟုတ်လားသွေးကိုတော်၎င်းပြေးကိုတော်၎င်းတရွေးကိုတော်၎င်းလေဟာဘာလို့နေလဲတိုက်ခတ်နေတယ်တိုက်ခတ်နေတယ်ဒါကိုထိထိပြီးတော့သူသွားနေတာပဲစထို့သို့ပင်တိုက်ခတ်၍နေပါတော့လဲဒီနထို့ကဲ့သို့တိုက်ခတ်ခြင်းတည်းဟူသောအကြောင်းကြောင့်ဝါယောလေသည်နာအတ္တယတိဝံအနှိမ့်စခံရသကဲ့သို့လည်းမဖြစ်နာဟရာယတိဝံရှက်လဲမရှက်နာဇီကုသတိဝံမဆက်ဆုပ်လည်းမဆက်ဆုပ်မဟုတ်တာတွေမညစ်တာတွေညှဉ်းနှွမ်းတာတွေဆုံးမဲ့ဓာတ်တွေကိုတိုက်ရလို့လေးမှာနှိပ်ဆက်ခံနေရတယ်ဆိုတော့ခံစားချက်မရှိဘူးဟုတ်လားရှက်တဲ့သဘောလည်းမရှိဘူးဆက်ဆုပ်ယွန်ရှားတဲ့သဘောလည်းမရှိဘူးပဂတိပဲသူကတော့ဒီတိုင်းသွားနေတာပဲဟုတ်လားဧဝမေဝါခောဤအတူသာလင်အဟံဖျားတပည့်တော်သည်ဝါယောသမီးနလေနဲ့တူသောဘာနဲ့တူသောလေနဲ့တူသောဝါယောသမီးနာလေနဲ့တူသောဝိမုလိနာကြည်ကျပြန်ပြောသောမဟဂတိနာမြင့်မြတ်သောအပ္ပမနိနာအတိုင်းတာပမာဏမရှိသောအရာသာရှိတယ်နော်တခါကြီးဒီမိုင်မြတ်မေတ္တာစိတ်ကိုဖွင့်နေတာသိလားအံဝေရိနာယံကင်းသောအပြာပစ္စည်းနာဒေါမနတတိဟူသောဆင်းရဲခြင်းကင်းသောမနတစိတ်ဖြင့်ဝိရာမိနေပါ၏ဖေယားစတုထမြောက်ဥပမာလေနဲ့တူတဲ့စိတ်နဲ့နေနေပါတယ်တဲ့ပေးတဲ့တဘာလျှောက်ပြီးတိုင်းတဘာလျှောက်ပြီးတိုင်းမြေကြီးကတော့တုံတာပဲဟုတ်လားတဘာလျှောက်ပြီးတိုင်းမြေကြီးတုံတယ်ခုဥပမာဘယ်နဲ့ချက်ရှိသွားပြီလဲလေးချက်ရှိသွားပြီမြေရေမီလေကဲငါးခုမြောက်ဆက်သွားကြမယ်ဗန္ဒီဘုံတော်ကြီးတော်မူသောမြတ်စွာဘုရားတေယတာပိဥပမာအားဖြင့်ရဇောဟရဏံဖုံတုတ်သောအဝိစုတ်သည်ဖုံတုတ်တဲ့အဝိစုတ်မဟာဖြစ်ဖြစ်တုတ်လို့ရတဲ့အဝိစုတ်အင်မတန်ညင်နွမ်းနေတဲ့ဘလို့မှသုံးလို့မရတဲ့ပါလေအဝိစုတ်ရဇောဟရဏရဇောဟရဏဖုံတုတ်သောအဝိစုတ်သည်သူစိမ့်ပြီးစင်ကြဲသည်တို့ကိုလည်းပဲပုံစတိတုတ်ရပါ၏ဖေယားအာသူစိမ့်ပြီးမစင်ကြဲသည်တို့ကိုလည်းပဲပုံစတိတုတ်ရပါ၏ဖေယားဟုတ်တာပေါ့စီဒီထောပတ်တွေကြာသွားရင်ကျမ်းမြေပေါ်ကြာသွားရင်အဲ့ဒီအဝိစုတ်နဲ့ဘာလို့ပြစ်လိုက်တယ်လို့တုတ်ပြစ်လိုက်တာပဲအဝိစုတ်ပဲဗျာဟုတ်လားအေးကလေးတွေပါလေတခါလေကျင်ကြီးကျင်ငယ်တွေကြာနေတယ်အဆက်ပြောက်တွေကြာနေရင်လေဒီအဝိစုတ်နဲ့မလုပ်တာတော့တုတ်ပစ်လိုက်တာပဲဟာအိမ်မော်တက်လာတဲ့လူကခြေထောက်တွေပေးကြံနေရင်လေဒီအဝိစုတ်ကိုမလုပ်လိုက်တာလေတုတ်ပစ်လိုက်တာပဲဂုဏကတံပိကျင်ကြီးကိုသလကောင်မုဒ္ဒကတံပိကျင်ငယ်ကိုသောလကောင်ခေလကတံပိတရွေကိုသောလကောင်ဘုဘကတံပိပြီကိုသောလကောင်လောဟိတကတံပိသွေးကိုသောလကောင်ပုံစတိတုတ်ကြရပါကုန်ဤဖျားစထိုသို့ပင်တုတ်၍နေပါတော့လေဒီနာထိုကဲ့သို့တုတ်ချင်းဒီဟူသောအကြောင်းကြောင့်ရ
Rasoharanam phongtoutho avesoudhina adiyadiwa nisa khaya dhaketo lemapshe. Eri avesoudhika ngāko nyinonari nyijiri ko taute sobiro. Tumma nisa khaya le sore khandhaje shitala mishibu. Shedda dhavoko shila mishibu. Sasoudhya dhavoko yonle dhavoko tumma shila mishibu mishibu. No, the guy remind me. Iwa miwa ko iya dhudhali hampiyarviro di. Rezo harana dhamina, pongdouda avuso ne dhudo, vipulina jije piyamyodo, mahagadina mimyado abamanina adainta abamana shamayado, avirina jangindo, abhyampisina, domanada dhudo siya jangindo manada sipyam viharami neva ipaya. Pongdouda avuso di sinjira uvabjisi masinjira uvabjisi dhudde akama, Nisa khani yare sore khanzaje mishidhalu miyubere Loga ji ma jinle chesare khama Pehlu anitayun lograni Pehlu abhyosuri ve khanya khanya Bahama du ma middam piyatdoare sore dhabo Mishibu Aozea makao mula Aachazea go makao mula Tuye saida di bhega pavunje nga chaunte yare jang piyasidhoare lo shidhala Mishibu Kaunane dui lewe di daime no duga, te chua doare lu mishibu. Ma kaunane dui lu lewe, sikpia doare lu mishibu. Ena wu ujinu saka li, ta di gong lu kore. Pita yi vare lu, ta di gong. Jahanari ma jahna yi ne gong. Ho la, ena wu daka maru ujinu di dui. Hu lai bido du ni la mo bu no, di gong miu ya bu suraka, bhe ni ne ma mpshin na yi nebu di chay ma. Ho la, tu do lewe, Dijahanaruya gong dhrik dhri ta yao no lulu yare. Ho la? Dijahan dhrik dhri ta yao ba le? Lulu yare. Ujino, engkutu marido ma miyaswabaya hodara si. Di ubo sao ne akama le? Ubo dhrin sao ne akama. Velu se guli ne sao ya ma le le. E yahanashimya diha tumyata ko tachema sao ne. Nga lewe dhinito yahanashimya miyalu. Tumyaya atakma tachengu nga sao me. Raja Yahanari ne ngane achin dhati dhati ta tu nere sobiro tui biro vantaya meire. Kai, nore ga yu maimya, tu gaun ne no, hou la pale, tu gaun ne niya ma dhaka lopbiya me, hou la ga yu maimya. Eta shikhu lomya swabhya, eri ubo ma, eri dain ho re. Peta du lebe ka aliyo swa ubo sao nya bali me no, ta lego ammaya biro, oh, Yahanari ye achin dhati dhati ta ngane tu nere la sobiro bhalo ya ma le, Wantayam. Aku leh di luar dari kamu. Lagian ini tuh dia kama. Kau leh betul malu. Ngan niji zame. Pada yang sangat mana? Ho la. Adi lo niji zame subido. Nenek limian nenai mesuanya. Turu lo janu miji mau. Tiada kain nulau limian nenai mesuanya. Ngom kau mebu la. Kau me. Tadari kamu no. Kau na ne tuh tuh. Makau na ne tuh tuh. Siapa vale? Tepungsan ne sini dago. Tadari kamu lo kau le. Ho la. Ujino dekat malu pusu di malu. Eri lu miuga, macam si dapat miare, no? Ho la. Ujino, dana pada biro nenek lebih ojen. Ya semua piah ye leter dongga. Wirin zaman ni mami semua piah wasuro. Mana jika lezat le dua jam, wirin zaman bungangga piah ubin thabi melu. Bahamat karya sunle melamu bahamale melu urin biat thara. Ho la. Eri mami semua piah pusu di atas ngarori halih. Minsare jongjian ni ku. Jauh biru, saya ada senjau tu. Warian tu mula kalah belum. Ho la? Eni mami semua biar ya bima caya ni dek. Kau dua kau ni dek. Badam mami tua bu. Di lu jantan ni asal sari ku saya lu. Sibyat de one de lidan. Badam mami tua bu. Ho la? Badam mami tua bu. Eni jahan ori ku caya biru ni jare sajun sang aja. Turu kalau beti jahan ori sah biru ku sah busu biru. Naga ni biru lay lara si de. Eri bokuri garam yang nama damayan ni ni jara. Eri lono, ujung tu wajib bisuro. Mian suah biar wujud zabiga ni tawiti itu pian jual lah. Tawiti suro tay biro cikane. Hola, nade bihun wujud akaru ka si ni dah suro. Eri mian suah biar ku jijah luja danjaro. Biar musi dia tanggarori ha. Lala bapap sile, jijah pian biro bolar. Eri lu lala bari bosan dia tahu siapa dia biro kau biro nunya dia mui biro dia kau ne aita yang logran ne tuiro lebe eri jahan orang ha bahama macam siapa? Tapi macam bezuri kalau bapsi ni orang suruh
အဲ့ဒီယဟန်တော်တွေစားကြံတာကိုစားကြတဲ့စားကျွန်းသား900အဲ့ဒီစားကျွန်းသား900ကတော့ဖြစ်တယ်ဗျာတခါကြီးတို့ရဲ့ဘာဖြစ်တုံဆိုတော့လက်ပန်းပေါင်းခတ်တယ်အော်ဟစ်တယ်တချင်းတွေအော်ဆိုတယ်ခင်ဗျာမြေတက်ဆင်းရေတွေချိုးပြီးတော့တခါတည်းမြူးနေတာပဲတဲ့ဟုတ်လားယဟန်တော်900ယဟန်နာတွေကတော့ဗာလဲဝေဒင်းစားပြီးမှငတ်ငတ်ပြက်ပြက်နေရာတုန်းကလည်းဗာလဲဒီတိုင်းပဲတာဝတိပြီးမှတိတ်ပြီးတော့ပေါ်တော့လဲဒီတိုင်းပဲခုမှစားကျင်းသား900ကဘလို့ဖြစ်နေတုံးမြူးနေတယ်နော်အဲ့ဒီအကြောင်းအရာကိုမြတ်စွာဘုရားသိတဲ့အတွက်ကြောင့်ဥစဉ်တို့ဝါလောဒကဇတ်ဆိုပြီးတော့ဇတ်တော်လေးတစ်ခုဟောတယ်ဒါဥစဉ်ကအချင်းချုပ်လေးအပြေးလွှားပြောပြတာသိလားအဲ့ဒီဝါလောဒကဇတ်မှာဥစဉ်တို့မြတ်စွာဘုရားဘာပြောပြတော့ဆိုတော့ခြေသားတို့ရှင်းတုံးကအာဇာနီမြင့်900ရှင်မင်းကြီးတစ်ပါးကပိုင်ထားတယ်အာဇာနီမြင့်ဆိုတော့သိပ်ပြီးတော့မြင့်မြတ်တယ်ကြီးကျယ်တယ်ဆိုတော့သူတို့ကိုလေသိပ်ကောင်းတဲ့အစားအစာကြီးကျွေးတာဘာတွေကျွေးတာတုံးဆိုတော့ဥစဉ်တို့မုဒရက်တီးကိုဟိုကြိတ်ပြီးတော့အဲ့ဒီအရေကိုတိုက်တာအာဇာနီမြင်းတွေကိုလေအေးအဲ့ဒီအာဇာနီမြင်းတွေရဲ့ဘေးမှာလည်းပဲဦးဇင်းတို့ဝင်နေပါလေရုံးဖို့အတွက်မြီး900ငွေထားတာလည်းရှိအဲ့ဒီမှာရှင်မင်းကြီးကဒီမူတရက်သီးတွေကိုအရေးဖြောပြီးတော့အရေးတွေကိုအာဇာနီမြင်း900ကိုတိုက်တယ်တိုက်ပြီးတော့ကြံတဲ့ဒီမူတရက်သီးအရေးထုတ်ပြီးသားဘာအနှစ်မှမရှိတော့တဲ့အဖတ်တွေပေါ့လေမူတရက်သီးအဖတ်တွေသိလားအဲ့ဒီအဖတ်တွေကိုရေနဲ့ဖြောထုထောင်းပြီးတော့ဥစဉ်တို့ပိုက်ဆံလျှော်နဲ့ရက်ထားတဲ့အခုခေတ်ဆိုရင်တော့ဂုံဒီအိတ်ဆုပ်ပေါ့လေအဲ့ဒီဂုံဒီအိတ်ဆုပ်နဲ့အဲ့ဒီရေတွေခုနကတုန်းကအခွန်တွေကိုရေနဲ့လျှော်ရေနဲ့ဖြောပြီးတော့ထုထောင်းထားတဲ့မုဒရတိအကျန်းရေတွေကိုအဲ့ဒီဂုံဒီအိတ်ဆုပ်နဲ့စစ်ပြီးတော့အဲ့ဒီအရေတွေကိုမြီးတွေကိုတိုက်ဟုတ်လားအဲ့ဒီကိုမြီးတွေကိုတိုက်တဲ့အခါကျတော့မြီးတွေကအဲ့ဒါကိုတောက်ပြီးတော့တခါတဲ့ခုံပေါက်မြူးပြီးတော့အော်ဟစ်နေတာပဲတဲ့မူရတဲ့ဒီအဖျော်ကြီးအစ်စ်ကိုတောက်ပြီးတော့နေကြတဲ့အာဇာနီမြင့်900ကတော့ငြိမ့်ငြိမ့်လေးပဲနေတယ်ဘာမှမတုံဟုတ်လားအေးအဲ့ဒီမြင့်900ဟာအခုစားကျွန်းစား900ဖြစ်လာတာပဲတဲ့နော်ဒကာကြီးတို့မိုက်မြအခုဒကာသမားတို့ဦးဇင်းတို့ပုထုဇဉ်တွေဆိုတာများသောအားဖြင့်အဲ့ဒီအာဇာနီမြင့်များလို့ယဟန္တာများလို့မဖြစ်ကြဘူးဟုတ်လားကောင်းတာနဲ့တွေ့တော့မြူးပြီးတော့နေတာဟုတ်လားမူရတဲ့ဒီအဖျော်ကြီးကောင်းသလားမကောင်းဘူးနော်အဲ့လေဂုံဒီအိတ်ဆုပ်နဲ့စစ်ပြီးတော့ရလာတဲ့အဖျော်ရည်ချမ်းတွေတောက်ပြီးတော့မြီးတွေပါဖြစ်နေလေမြူးနေတာမြူးနေတာဟုတ်လားခုတက္ကသမားတွေဦးဇင်းတို့တွေလည်းအရိယာတွေစွန့်ပစ်သွားတဲ့ဒီကာမဂုဏ်ပစ္စည်းလေးတွေပြည့်စုံနေဆိုရင်ဘာဖြစ်နေတုံးမြူးနေတာမြူးနေတာဟုတ်လားအဲ့ဒါဘယ်သူတို့ရဲ့မြူးခြင်းမျိုးလဲမြီးတွေရဲ့မြူးခြင်းမျိုးအာဇာနီတွေကြတော့ပါလေငြိမ့်နေအရည်ကောင်းတွေကိုတောက်ပြီးတော့ကိုယ်ပဲဘာဖြစ်နေတာတုံးငြိမ့်နေတာအဲ့ဒီအာဇာနီမြင်း900ကယဟန္တာ900လာဖြစ်တာပဲဟုတ်လားအဲ့ဒီတော့ဒကာသမားတို့ဦးဇင်းတို့တွေဒါမေးခွန်းကတော့ထူးမေးနေစရာမလိုပါဘူးအာဇာနီမြင်းမျိုးမြင်းမျိုးလိုမျိုးယဟန္တာလိုမျိုးဖြစ်ချင်တာလားဒါမှမဟုတ်ရင်မီး900လိုမျိုးစားကျွင်းစား900လိုမျိုးတုံလှုပ်တဲ့လူတွေဖြစ်ချင်တာလားလို့မေးရင်ဒီမေးခွန်းကမသင့်တော်တဲ့မေးခွန်းပဲဖြစ်လိမ့်မယ်ဟုတ်လားအာဇာနီမြင်းမျိုးယဟန္တာမျိုးပဲဖြစ်ချင်ပါတယ်လို့ပြောကြမှာမဟုတ်လားအေးအဲ့ဒါဆိုလို့ရှိရင်ခုခုနတုန်းကဦးဇင်းပြောခဲ့တယ်ဗါလဲတာဓိဂုံဆိုတာကိုအားကြရအိတိဘာဂုံလဲတာဓိဂုံမြေကြီးကဲ့သို့ဟုတ်လားထပ်မပြောတော့ဘူးเนาะပြီးတော့ဗာလဲရေကဲ့သို့မီးကဲ့သို့လေကဲ့သို့အဝိစုတ်ကဲ့သို့၅ခုရှိသွားပြီเนาะနောက်ထပ်၄ခုရှိသေးတယ်အပြေးလွှားပဲပြောရမှာဗျာနောက်ဘုန်းကြီးတပါးရှိသေးတာဟုတ်လားနောက်တကယ်ကြီးမိုက်မြအေးအဲ့ဒီတော့နောက်၄ပါးကိုဆက်ပြီးတော့နားထောင်ကြရဗန္နေဘုံတော်ကြည်တော်မူသောမြတ်စွာဘုရားတေထာပိဥပမာအားဖြင့်စန္ဒာလကုမာရကောဝံဒွန်းစန္ဒာမျိုးကောင်းသာဒွန်းစန္ဒာမျိုးသားသည်၎င်းစန္ဒာလကုမာရီကံဝါဒွန်းစန္ဒာမျိုးသမီးသည်၎င်းကလောပိဟထောခွက်လက်ဆက်လည်းယနန္ဒကဝါသည်အနာပြတ်သောအဝင်နွမ်းကိုဝက်လျက်ကာမံဝါရွာသို့တော်၎င်းနိဂမံဝါနိဂုံရွာကြီးသို့တော်၎င်းပဝေတံတော်ဝင်သည်ရှိသောနေသစိတ်တံရေဝနှိမ့်ချသောစေကိုယ်သာလျင်ဥပါတပိတဝါဖြစ်စေ၍ပဝေတတိတေယထာပိဝင်လေတကဲ့သို့ဒွန်းဆန္ဒအမျိုးသားဒွန်းဆန္ဒအမျိုးသမီးဆူတောင်းသားလေးတွေကိုပြောတာနောက်တကကြီးမိုက်မြကလောပိဟထောတဲ့ခွက်လက်ဆွဲပြီးတော့နန္တကဝါသည်အနာကစုပ်ပြက်နေတဲ့အဝတ်နွမ်းကလေးကိုဝတ်ပြီးတော့ခေါင်းလေးပေါင်းပြီးတော့
ရွာလေးကိုစားစရာတောက်စရာလေးသွားတောင်းတော့မယ်ဆိုပြီးတော့ဝင်တဲ့အခါမှာအဲ့ဒီဒွန်းစန္ဒာစန္ဒာလလေးတွေဟာလေမြင့်မားတဲ့တက်ကြွတဲ့စိတ်နဲ့ဆောင်ကျွမ်းဆောင်ကျဝင်သွားတာလားမဟုတ်ဘူးနိစစိတ်တန်ရေဝနှိမ့်ချအပ်သောစိတ်ကိုယ်သာလည်းဥပတပိတဝါဖြစ်စေ၍တဲ့ဟုတ်လားတခိုင်းမိုက်မြန်နှိမ့်ချတဲ့စိတ်ကိုဖြစ်စေပြီးတော့ရွာလေးကိုဝင်သွားတာအဲ့ဒီလိုမျိုးပဲတဲ့ဧဝမေဝါခောဤအတုသာလေအဟံဖျားတပိတော်တိဇန္ဒာလကုမာရကောဇန္ဒာလကုမာရိကသမေနာဒွန်းဇန္ဒာမျိုးသာဒွန်းဇန္ဒာမျိုးသမီးနှင့်တူသောဝိပုလင်နာကြီးကျယ်ပြန့်ပြောသောမဟာကတိနာမြင့်မြတ်သောအပမာနေနာအတိုင်းတာပမာနရှာ၍မရသောအဝေရိနာယံကင်းသောအပြပစ္စည်းနာဒေါမနတာတိဟုသောဆင်းရဲခြင်းကင်းသောမနတာစီဖြင့်ဝိရမိနေပါ၏ဖျာဒွန်းစန္ဒာများလို့မမာနကိုနှိမ့်ချပြီးတော့နေတာမိမိခန္ဓာရဲ့အကြောင်းကိုကောင်းကောင်းမသိတဲ့သူတွေဒီသားနဲ့သူများကိုတိုက်ခိုက်ပြီးတော့တောင်းမတောင်းမှမဲနဲ့သွားမှာသူကကိုယ်ခန္ဓာအကြောင်းကိုသိတဲ့အတွက်ကြောင့်ဒီခန္ဓာကိုအမိပြုပြီးတော့ဖြင့်ဘာမမာနမှရှိเสียမလိုဘူးဆိုတဲ့အဓိပ္ပာယ်ဟုတ်လားတခိုင်းမိုင်းများပြီးရင်ရှင်းသွားမယ်နော်အေးဒါပါလဲ6ခုမြောက်တေဟနာဒဒွန်းစန္ဒာနဲ့ဥပမာပေးတာဒီဥပမာပေးတော့မြေကြီးလှုပ်တယ်ပုထုဇဉ်ယဟန်နေဟာမျက်ရည်ကြီးငယ်တောင်ကြတယ်လို့ဆိုတယ်မထေမြတ်ကြီးကိုကရုဏာဖြစ်ပြီးတော့ဟုတ်လားတခိုင်းယူမိုက်မြအေးဒါ6ခုမြောက်ပါလဲတေဟနာဒခုနှစ်ခုမြောက်တေဟနာဒသွားကြဗာနေဘုံတော်ကြည်တော်မူသောမြတ်စွာဘုရားတေယတာပိဥပမာအဖြင့်စိန်နဝိသလောဥโจကျိုး၍နေသောသူရာတော်လိမ္မာတော်သူတန်တော်ကောင်းစွာဆုံးမ၍ထားတော်သူဝိနီတော်ကောင်းစွာယဉ်ကြည်ပြီးတော်ဥဒ္ဓဘောနွာလာဥဒ္ဓဘသည်ဟောဂျိုးကလည်းဂျိုးနေတယ်နွားကြီးကအင်မတန်လည်းလိမ္မာတယ်ကောင်းကောင်းလည်းသင်ထားတယ်အဲ့ဒီလောက်လိမ္မာယဉ်ကြည်တဲ့ဂျိုးဂျိုးနေတဲ့ဒီဥဒ္ဓဘနွာလာဥဒ္ဓဘကြီးဟာတဲ့သူ့ရဲ့ဂျိုးနဲ့သူ့ရဲ့ခွာနဲ့တစုံတယောက်သောတစုံတစ်ခုသောတတ္တဝါကိုမှမနှင်းစေတော့ဘူးမနှိပ်စက်တော့ဘူးအင်မတန်ပဲအပြစ်ကင်းကင်းသွားတူပဲအေးအေးလေးဒီလိုလေးပဲနေသွားတာဒါကိုပြောတာနော်တခိုင်းဒီမိုက်မြအဲ့ဒါဂျိုးဂျိုးတဲ့နွားဆိုတာအဲ့ဒါပါပဲဥပမာကလေအဲ့ဒီဂျိုးဂျိုးတဲ့နွားလာများလို့ဧဝမေဝါခောဤအတုသာလင်အဟံဖျားတပိတော်တိစေနာဝိသလာဥတဘောတမေနာဂျိုးဂျိုးတဲ့နွားလာနဲ့တူသောမနတ်သာစေဖြင့်ဝိရာမိနေပါ၏ဖျားဒါကခုနှစ်ခုမြောက်တိဟာနာဒမိမိရဲ့ခန္ဓာအကြောင်းကိုကောင်းကောင်းမသိသူသည်သာလျှင်သူတစ်ပါးကိုနှိပ်စက်ပြီးတော့မတောင်းမှန်ပဲရှိကောင်းရှိမယ်။ဖရာတပည့်တော်ကတော့ကိုယ်ခန္ဓာအကြောင်းကောင်းကောင်းသိတဲ့အတွက်ကြောင့်ဘာမှမနာမှကြီးစရာမလိုပါဘူးလို့ဒီလိုပြောတာ။နော်တခါကြီးမိုက်မြ။အေးဥပမာဘယ်နှချက်ရှိသွားပြီလဲ။ခုနှစ်ချက်ရှိသွားပြီ။ဒါကမာမာနကိုနှိမ့်ချတဲ့သူ့ရဲ့ဥပမာကလေးကဒီနှစ်ခုကသဘောပေါက်တယ်နော်။စောစောတုန်းက၅ခုကဥစဉ်တို့သဘောပေါက်တယ်လို့ပြောရရင်တာဒီကုံ။ဒီအခုဟန်ကပါလဲ။ဒွန်ဆန္ဒရဲ့ဂျိုးဂျိုးတဲ့နွားရဲ့မမနာကိုသူလုံးဝသူနှိမ့်ချထားယဟန္တာဆိုတော့မမနာလည်းမရှိတော့ပါဘူးဟုတ်လားအေးအဲ့ဒီနေရာမှာဦးဇင်းတို့စဉ်းစားမိတာလေနည်းနည်းလေးတော့ပြောချင်သေးတယ်အဲ့ဒါပါလဲဆိုတော့ဘာမှပူစရာမရှိတော့တဲ့လုံးဝအေးသွားကြတဲ့ပုံကိုယ်တွေကဘာမှမနာမှမရှိတော့ဘူးဒီမဲ့ပူစရာတွေအပြည့်နဲ့အေးစရာတကွက်မှမရှိတဲ့လူတွေကမာနာတွေခေါင်ခိုက်နေတယ်ဒါစဉ်းစားတယ်ကတော်တော်ကောင်းတယ်လို့ထင်တယ်။ဟင်ဒကမာကြီးတွေခင်ဗျားတို့ကျွတ်တို့ရဲ့ရှည်ကြီးကိုတွေးကြည့်ရင်အေးတရားဘယ်နှကွက်ရှိတော့ဘယ်နှကွက်မှမရှိဘူး။ပူစရာတွေကြီးပဲ။တန်တရားကြီးတွေးမယ်ဆိုရင်လည်းပူစရာ။ဟုတ်လား။လောဘဒေါသလည်းအပြည့်ရှိတယ်။မကောင်းတဲ့ကံတွေလည်းအနန္တရှိတယ်။ခန္ဓာဝန်ကြီးကလည်းတဖြည်းဖြည်းနဲ့လေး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 လာတယ်။တဖြည်းဖြည်းနဲ့ပျက်စီးမဲ့အရေးအယောင်တွေပြနေတယ်။ကောင်းတဲ့အလားလားဘာမှမရှိဘူးဒကာဓမ္မတို့ဦးဇင်းတို့ရဲ့ဘဝ။ဒါသစ္စာစကားနော်ဒကာကြီးမိုက်မြ။အဲ့ဒီလိုကောင်းတဲ့အလားလားဘာမှမရှိတဲ့တနည်းအားဖြင့်ဘာမှမာနကြီးเสียရမကောင်းတဲ့လူတွေကမာနကြီးနေတယ်တကယ်တမ်းကြီးမဲ့ကြီးရင်အဲ့ဒီနောက်ကျောင်းတွေအကုန်အေးပြီးတော့ပူเสียရဘာမှမရှိတဲ့လူတွေကတောင်မာနကြီးเสียရကောင်းသေးတယ်လို့ဒါကဥစဉ်ရဲ့စိတ်ကလေးနဲ့ဥစဉ်စဉ်းစားကြည့်မိတာပါဟုတ်လားပူเสียရမရှိတော့တဲ့လူတွေကမာနမကြီးပဲနဲ့ပူเสียရအပြည့်လူတွေကမာနကြီးနေတယ်ဒါပါလေမစဉ်းစားသင့်ဘူးလားအဲ့တော့ဒကာမတို့ဥစဉ်တို့တွေဟာလေရွှေကျင်စတော်ဘုရားကြီးပြောသလိုပြောရရင်တော့ဖားများနဲ့အင်မတန်တူတယ်မိတ္တေဘာတဲ့တို့ဖားကတဲ့ဆောင်းဆောင်လေးထိုင်တတ်တာနဲ့သူ့ကိုယ်သူချင်းသေးဆိုပြီးတော့မန်းဝင်နေတဲ့ဆောင်းဆောင်လေးထိုင်တတ်တာတော့ဒီပြင်ဘာမှမလုပ်တတ်ဘူးသိလား
မွေလာရင် तू အတင်းပြေးရမှာဟုတ်လားစောင်းဆောင်လေးထိုင်တဲ့ဒါလေးနဲ့သူ့ကိုယ်သူဘာဆိုပြီးတော့မဝင်နာတဲ့တုံးရှင်သစ်ဆိုပြီးတော့မဝင်နာတဲ့အဲ့ဒါကြီးကန်းကလည်းချီပြီးဆိုတော့ပြည့်ညက်လို့អော်တယ်တဲ့ပုထုဇဉ်တွေကအဲ့ဒါနဲ့အင်မတန်တူတယ်စီးပွားရေးလေးပြည်စုံကျန်းမာရေးလေးပြည်စုံစောင်းဆောင်လေးထိုင်တဲ့ကာမြတ်နဲ့ငါတော်လာပြီငါအကြီးသွေးတွေရှိလာပြီလို့ရှင်သစ်မှန်ဝင်တယ်ဟုတ်လားကျမကြီးလေးလည်းဖောက်လာပြီစီးပွားရေးလေးလည်းပြက်ပြီဆိုတော့ကြီးချီခံရတဲ့ဖားလို့ပြည့်ညက်နဲ့អော်ကြတာပဲဦးစင်းတကကြီးတယောက်ကိုတွေ့ဘူးတယ်အင်မတန်ကျမကြီးကောင်းတယ်အင်မတန်လည်းတန်ဆွမ်းတယ်လူကလည်းတကယ်ထောင်ထောင်မောင်းမောင်းကြီးပဲဘာဖြစ်ဖြစ်လှုပ်လိုက်မယ်ကန်လိုက်မယ်ဘယ်တော့မှမအူတော့မဲ့ဆိုင်မျိုးနေတာမျက်လုံးထဲမှာအမြဲတမ်းမာနာကိုးတွေကိုမြင်နေရတယ်အဲ့ဒီတကကြီးအဲ့ဒါဟိုတလောစီကလေးဖြတ်တယ်အဲ့ဒီတကကြီးတကယ်လေးဖြတ်သွားအဲ့ဒီတော့ဘာဖြစ်တုံးဆိုတော့မျက်လုံးမှာအယောင်မရှိတော့နော်တကကြီးတို့ရနော်အင်မတန်ညှိုးငယ်ပြီးတော့လူကလည်းပဲလေဆင်အိုကြီးလို့ကျွဲအိုကြီးလို့တခါတည်းရော့ပက်ကြီးဖြစ်ပြီးတော့သူ့မှာဒီပြင်လဲဘာမှအာကူအာရကလည်းမရှိပဲကိုဗျဟုတ်လားအဲ့ဒီတော့စောစောတုန်းကတော့သူဟာပါလဲငါချင်းသေးပဲဆိုပြီးတော့စောင်းတော့ထိုင်တဲ့ခါမျှနဲ့ဖားကသူ့ကိုယ်သူဘာထင်းနေတာလဲချင်းသေးထင်းနေတာတကယ်ခန္ဓာကိုယ်ကဇာတိပြလာပြီအရှိအမှန်တွေထွက်လာပြီဆိုတော့မှကြည်ချီခံရပြီဆိုတော့မှဘလို့ဖြစ်တာလဲပြည့်ညက်နဲ့អော်လာအခုလူတိုင်းတော့ဘလောက်ပဲစီးပွားရေးတွေပြည့်စုံမှာတယ်ပဲပြောเนาะစီးပွားရေးနဲ့ဖြည့်ရှင်းလို့မရတဲ့ပြဿနာတွေကပိုများတယ်ဘဝမှာဟင်ဒီထဲမှာစီးပွားရေးပြည့်လေတဲ့လူတွေလည်းပါကောင်းပါလိမ့်မယ်เนาะစီးပွားရေးနဲ့ဖြည့်ရှင်းလို့မရတဲ့ပြဿနာတွေလူလောကကြီးမှာအများကြီးရှိငွေနဲ့မဖြည့်ရှင်းလို့မရတဲ့ပြဿနာတွေဟုတ်လားအဲ့တော့တကယ်တမ်းကပြဿနာအလုံးကိုဖြည့်ရှင်းနိုင်တာဒီတရားတစ်ခုပဲရှိအတူချုပ်ပဲပြောလိုက်တယ်နော်ငွေဟာဖြည့်ရှင်းလို့ရတဲ့ပြဿနာတွေရှိတယ်လို့ဖြည့်ရှင်းလို့မရတဲ့ပြဿနာတွေအများကြီးရှိတယ်ဒါကြောင့်ပြောချင်တာကဘာလဲဖားလိုမျိုးမဖြစ်သင့်ဘူးကိုဘုံကကိုအကြောင်းကိုကောင်းကောင်းသိပြီးတော့တကယ်စင်စစ်ဘာမာနမှကြီးသင့်တဲ့အခြေအနေမဟုတ်ဘူးလို့နားလည်သင့်တယ်ဟုတ်လားတခါကြီးဒီမိုင်းမြအေးဒါကြောင့်သတ္တမမြောက်တေဟနာဒနဲ့ခုနှစ်ခုမြောက်တေဟနာဒသည်မာမာနကိုအထုနှိမ့်ကျစေတဲ့သူတော်ကောင်းကြီးရဲ့စကားလို့နားလည်ထားရမယ်နော်အေးရှစ်ခုမြောက်ကိုးခုမြောက်သွားကြမယ်ဗန္ဒီဘုံတော်ကြည်တော်မူသောမြတ်စွာဘုရားတေယတာပိဥပမာအားဖြင့်ဗန္ဒီဘုံတော်ကြည်တော်မူသောမြတ်စွာဘုရားတေယတာပိဥပမာအားဖြင့်တဟရောငေရွယ်သောယုဝါနုပြုသောမန္တနကဇာတိကိုတစားဆင်ခြင်းသဘောရှိသောတိတ္တနာတော်ရှောအပြီသောဥကောင်းရှိသောပုရိသောဝါလူလင်ပြုသည်၎င်းအဋ္ဌိဝါလုံးမပြူသည်၎င်းငငယ်ရွယ်ရွယ်နုနုပြူပြူနော်အမြဲတမ်းခေါင်းလေးလျှောပြီးတော့ဖီးလိမ့်ပြီးတော့ပြင်းစင်ပြီးတော့ထားတဲ့ယောက်ျားလေးတယောက်မိန်းကလေးတယောက်အပြူကလေးလူပြူကလေးပေါ့နော်ဒီကိစ္စမိုက်မြန်အဲ့ဒီကလေးဘာဖြစ်တုံးကန်ထေထိုကလေးရဲ့လည်းပင်မှာထိုလူလင်မျိုးလုံးမပြူရဲ့လည်းပင်မှာအာသတ္တေနတစုံတဦးတယောက်သောယန္တုတဦးတယောက်ကအတင်းအကျပ်ဆွဲငင်း၍ပေးအပ်သောအဟိကုဏပေနဝါမွေကောင်ပုဖြင့်တော်၎င်းကုကုရာကုဏပေနဝါခွေကောင်ပုဖြင့်တော်၎င်းမနုဿာကုဏပေနဝါလူကောင်ပုဖြင့်တော်၎င်းအတ္တိယေယအနှိမ့်ဆက်ခံရတဲ့ကဲ့သို့ဆင်းရဲလေတဲ့ကဲ့သို့ဟရာယေယရှေ့ရတဲ့ကဲ့သို့ဇီကုစေယဆက်စုပ်ယွန်ရှားရတဲ့ကဲ့သို့ဟောဥပမာနော်ဥပမာနော်ဒီကိစ္စမိုက်မြအဲ့ဒီလိုအင်မတန်လှခြင်းပခြင်းတဲ့အရွယ်ကလေးကိုရန်သူတူတယောက်ကအတင်းအကျပ်အနိုင်အထက်ပြုတ်ပြီးတော့မွေကောင်ပုတ်ကြီးတစ်ခုလဲပင်းကိုဆွဲပေးလိုက်ပြီဒါမှမဟုတ်ခွေးသေးကောင်ပုတ်တစ်ခုကိုလဲပင်းမှာပါလဲဆွဲပေးလိုက်ပြီဒါမှမဟုတ်လူသေးကောင်ပုတ်လူရဲ့အစိပ်ပိုင်းတစ်ခုခုခေါင်းပြက်ကြီးတော်ဖြစ်စီဟလာပေါင်ပြက်ခြေပြက်တစ်ခုခုပုတ်ပွားပြီးတော့လောက်တည်တက်နေတာကြီးကိုလဲပင်းကိုပါလဲဆွဲပေးလိုက်ပြီဆိုကြပါစို့တဲ့အဲ့ဒီလိုဆွဲပေးလိုက်ရင်အဲ့ဒီလူလင်ပြိုလုံမပြိုရဲ့စိတ်ထဲမှာဘလို့ခံစားရမလဲအတ္တီရေရငါသိတ်ဆင်းရဲတာပဲသေးတာသေးလိုက်ချင်တော့တယ်ဟုတ်လားဒီကိစ္စမိုက်မြကိုချင်းစာကြည့်စမ်းတေချာစဉ်းစားကြည့်စမ်းဟုတ်လားအေးအတ္တီရေရဒါသိပ်ပြီးတော့ဆင်းရဲတဲ့ကိစ္စပဲဟရာရေရဒါသိပ်ရှက်เสียရကောင်းတဲ့ကိစ္စပဲလူကြားထဲသွားလို့ဖြစ်ပါမလားဇီးကုတ်เสียရဒါယွန်းเสียရကြီးပဲဟုတ်လားအေးအေဝါမေဝါခောဤအတူသားလည်းယင်ဟောအေဝါမေဝါခောဤအတူသားလည်းဟံဖယားတပည့်တော်သည်ဤမီနာပုတိကာယိနဤခန္ဓာကိုအကောင်ဘုတ်ဖြင့်အတ္တိယေယအနှိမ့်ဆက်ခံနေရသူဖြစ်ပါ၏ဖုရားဟရာယာမိရှက်လဲရှက်လာပါ၏ဇိကုသာမိဆက်စုပ်ယွန်ရှာမှုလဲဖြစ်လာပါ၏ဖုရားဖုရားတပည့်တော်ဟာအဲ့ဒီလူလင်မျိုးလုံးမပြူလို့ပဲတဲ့ဒ
ဒီအပုပ်ကောင်ဒီခန္ဓာကိုအကောင်ပုပ်ဖြင့်ဘုရားတပည့်တော်ဟာအနှိမ့်ဆက်ခံနေရတဲ့လူတစ်ယောက်ပါတဲ့နော်တကယ်ဒီမိုင်းများမြင်သလားဒီလိုမျိုးလူများတွေးဘူးသလားငါဟာတကယ်တမ်းကတော့ဒီအပုပ်ကြီးရဲ့အနှိမ့်ဆက်ကိုခံနေရတဲ့လူတစ်ယောက်လို့တွေးဘူးသလားမတွေးဘူးရင်အခုတွေးကြရုံရှိတာပဲဟုတ်လားတကယ်ဒီမိုင်းများတရားနာရတယ်ဆိုတာဒါအမျက်ပဲနော်ဟုတ်လားအင်းအတ္တိယာမိတပည့်တော်အဲ့ဒါအနှိမ့်ဆက်ခံနေရတယ်ဖေရဟရာယာမိဒီအကောင်ပုပ်ဖြင့်ဘုရားတပည့်တော်ရှက်လဲရှက်လာပြီတဲ့ဇိကိသာမိဒီအကောင်ပုပ်ကြီးကိုယွန်လဲယွန်လှပါပြီတဲ့ဒါခန္ဓာကိုယ်ရဲ့သဘောကိုသူပေါ်လို့ပေါ်အောင်ပြောတာပဲနော်ဒီကိစ္စမိုင်းမြဒါကိုပြောတာဒါကြောင့်ခန္ဓာရဲ့အကြောင်းကိုကောင်းကောင်းမသိတဲ့သူဒီသားလျင်ငါဒီဥသောမမနာတွေထောင်းပြီးတော့သူတစ်ပါးကိုနှစ်ပြားမတန်တဲ့လူမျိုးသဘောထားတဲ့ကြဟုတ်လားဒီကိစ္စမိုင်းမြအဲ့ဒါဘာကြောင့်လဲကိုယ်ခန္ဓာကြောင့်ကိုကောင်းကောင်းမသိလို့တကယ်စင်စစ်ခန္ဓာဆိုတာပါလေမွေကောင်ဘုတ်တဖွဲခွေးကောင်ဘုတ်တဖွဲပဲလို့ဒီလိုပြောတာအဲ့ဒါကြီးဗေနာလေးကိုပြစ်ချထားခြင်းလို့ရလားမရဘူးအမြဲတမ်းဒါကြီးကိုကိုကပိုင်ထားတယ်လို့ထင်ရပေမလို့မပိုင်မဲနဲ့ပြုစုနေရနော်ဒကာကြီးမိုက်မြပိုင်တဲ့သဘောတော့ရှိလားမရှိဘူးဒါပေမဲ့လို့ဒါကြီးနဲ့တော့ဟိုအနှိမ့်ဆက်ခံနေရတဲ့အနေအထားမျိုးတော့အမြဲတမ်းရှိတယ်မို့လားရှိတယ်အေးဒါကလည်းပဲဟိုတော်တော်ကြက်တီးထားတဲ့အကောင်းတဲ့ဥပမာနော်ဒကာကြီးမိုက်မြအေးအဲ့ဒီလိုရှစ်ခုမြောက်ဥပမာတေဟနာထဒါကိုဆိုလိုက်ပြန်တော့လည်းပဲကဘာမြေကြီးဟာဘာဖြစ်သွားလဲတုံလှုပ်သွားတယ်တုံလှုပ်သွားတယ်ဒါကြောင့်ဒကာမတို့ဦးဇင်းတို့တွေမာနကြီးမဲကြံရင်အစင်မပြေတာတွေဖြစ်လာမဲကြံလို့ရှိရင်အေးသူများကိုအပြစ်မတင်မဲနဲ့ဒီအကောင်ပုတ်ကြီးနဲ့ငါဆင်းရဲလှပြီဒီအကောင်ပုတ်ကြီးနဲ့ငါရှက်လှပြီဒီအကောင်ပုတ်ကြီးနဲ့ငါဆက်ဆုပ်လှပြီငါမျက်နှိုးလွန်းလို့စွဲလန်းမှုကိုမဖြတ်နိုင်လို့ရခြင်းလို့ကိုရထားတဲ့ဒီခန္ဓာကြီးကြောင့်ကိုပဲဆင်းရဲတွေဖြစ်နေတာလို့အမှန်တိုင်းသဘောမပေါက်တဲ့မို့လားတော့ပေါက်တဲ့နဲ့ဘစုကမှလက်ညှိုးမထိုးတဲ့မှုတကယ်စင်စစ်လေဟုတ်လားတကယ်ကြီးမိုက်မြအေးဒါကြောင့်ရှစ်ခုမြောက်ဥပမာမကောင်းဘူးလားကောင်းနေဗာနဲ့ဥပမာပေးတာလေခန္ဓာကိုမွေကောင်ဘုဒ္ဓဖွယ်ခွေးကောင်ဘုဒ္ဓဖွယ်လည်းပင်ဆွဲထားရတလူမျိုးတွေဟုတ်လားအေးအဲ့ဒါပြီးတော့ဦးဇင်းတို့ကိုးခုမြောက်သွားကြမယ်ဗန္ဒီဘုံတော်ကြည်တော်မူသောမြတ်စွာဘုရားတေယထာပိဥပမာအားဖြင့်ဗန္ဒီဘုံတော်ကြည်တော်မူသောမြတ်စွာဘုရားတေယထာပိဥပမာအားဖြင့်စေတဝစေတံအပေါကြီးအပေါင်းငယ်များစွာရှိသောဥက္ကရန္တံအထက်သို့လည်းရှံတက်၍နေသောပက္ကရန္တံအောက်သို့လည်းယိုစီး၍နေသောမေရကထာလီကံအသာကြီးအမဲကြီးဦးကိုပုရိသောယောက်ျားသည်ပရိဟရိယတေယထာပိရွတ်ဆောင်၍ထားရသကဲ့သို့ဒါကဥပမာအိုးတလုံးထဲကိုအမဲကြီးတွေအသာကြီးအစီတွေအပြည့်ထက်အဲ့ဒီအိုးကိုအပေါ်ပိုင်းကလည်းအပေါက်လေးတွေဖောက်အောက်ကလည်းအပေါက်လေးတွေဖောက်ဘေးကလည်းအပေါက်လေးတွေဖောက်အဲ့ဒီအပေါက်ကလေးတွေကနေအစီတွေဟာပါလဲစိမ့်ပြီးတော့ဘာဖြစ်နေမလဲစီးကြနေမယ်အပေါ်ပိုင်းကလည်းအံပြီးတော့ပါလဲထွက်နေမယ်ဟုတ်လားအဲ့ဒီအမဲစီအိုးကိုတစ်စုံတစ်ယောက်ကအနိုင်ထက်ပြုတ်ပြီးတော့ယောက်ျားတစ်ယောက်ရဲ့ခေါင်းပေါ်ကိုမင်းဒါကြီးရွက်ထားဆိုပြီးတော့ခိုင်းအဲ့ဒီလူမလွန်ဆန်နိုင်တော့အဲ့ဒီအမဲစီအိုးကြီးကိုဘာလုပ်ထားရခေါင်းပေါ်ရွက်ထားရဟိုဟာကအကြီးတွေကအမြင်တမ်းဘာလုပ်နေတုံးအောက်ကပေါက်တွေကလည်းစီးကြအိုးရဲ့အပေါ်ပိုင်းအပေါက်တွေကလည်းလှုပ်လိုက်တော့တခါတည်းရှံပြီးတော့ဗာလဲကြာလာပါးတွေပေါ်စီကြတုတ်လိုက်ဗစက်ထဲဝင်တုတ်လိုက်မျက်စီထဲဝင်တုတ်လိုက်တကူလုံးလည်းဗာလဲမတုတ်နိုင်တဲ့နေရာပေပွားမြင်လာမျက်စီထဲမြင်လာတဲ့ခိုင်းဒီမိုက်မြအေးဗန္ဒီဘုံတော်ကြည်တော်မူသောမြတ်စွာဘုရားတေတာမိဥပမာအဖြစ်စေတဝါစေတအပေါက်ကြီးပေါင်းငယ်များစွာရှိသောဥက္ကရန္တအထက်သို့လည်းရှံတဲ့၍နေသောပက္ကရန္တအောက်သို့လည်းယူစီ၍နေသောမေတ္တကထာလိကံအမဲစီဦးကိုပုရိသောယောက်ျားသည်တေယထာပိပုရိသောယောက်ျားသည်ပရိဟရိယတေယထာပိရွတ်ဆောင်၍ထားရသကဲ့သို့ဧဝံမေဝါခောဤအတုသာလျင်အဟံဖျားတပိတော်သည်ဤမံကာယံအဟံဖျားတပိတော်သည်စိတ်တံဝစိတ်တံအပေါကြီးပေါင္ငယ်များစွာရှိသောဥက္ကရန္တအထက်သို့လည်းရှံတက်၍နေသောပက္ကရန္တအောက်သို့လည်းယိုစီး၍နေသောဣမံကာယံဤခန္ဓာကိုယ်ကြီးကိုပရိဟရာမိရွတ်ဆောင်၍ထားရပါ၏ဖေယျအမဲစီအိုအပေါက်တွေအများကြီးပါတဲ့အမဲစီအိုကြီးခေါင်းပေါ်တင်ထားရသလိုမျိုးဖေယျတပည့်တော်လည်းပဲအပေါက်ကြီးပေါင်းငယ်များစွာရှိတဲ့အထက်သို့လည်းအံပြီးတော့နေတဲ့အောက်သို့လည်းယူစီးပြီးတော့အမြဲတမ်းကြနေတဲ့ဒီခန္ဓာကိုယ်ကြီးကိုရွတ်ဆောင်ပြီးတော့ထားနေရပါတယ်မှန်လားဒီကကြီးဒီမိုင်းမြဒီခန္ဓာကိုယ်မှာအပေါက်တွေအများကြီးရှိတယ်နော်
ဟုတ်လားတွာတာ၉ပေါက်ဆိုတာလူတိုင်းသိတယ်နော်အေးဒီမှာမွေးညင်းပေါက်တွေရေးနိုင်သလားတလက်မပတ်လက်မအပေါက်ပေါင်းထောင်ချီရှိတယ်လို့ဦးဇင်းတို့ကြားဘူးတယ်ဟုတ်လားအေးအဲ့ဒီအပေါက်ကလေးတွေကနေပြီးတော့ကောင်းတာတွေထွက်လာတာလားမကောင်းတာတွေထွက်လာတာလားမကောင်းတာတွေထွက်လာတာဒါကိုပဲကိုဆိုပြီးတော့ငါဆိုပြီးတော့မှန်မှုပြီးတော့လူတွေဟာနေကြတာပဲရေးတော့လေရေးစရာကြီးနော်ဒကာကြီးတို့မကြီးများပုထုဇဉ်တွေရဲ့ဉာဏ်တွေဟာဘလောက်တုံတယ်လဲဘလောက်ဟိုကန်တယ်လဲဆိုတာဟာစဉ်းစားကြည့်ရင်ပေါ်တယ်မဟုတ်လားအေးဒီလောက်စုပ်ပဲ့တာကြီးကိုပဲဆွတ်ဆုပ်เสียရကောင်းတာကြီးကိုပဲအမိပြုတ်ပြီးတော့မန်လဲဝင်နိုင်ကြတယ်သူတို့မကိုနှိမ့်ချလဲနှိမ့်ချနိုင်ကြတယ်အံ့ဩเสียမကောင်းဘူးလားကောင်းတယ်နော်တကယ်ကြီးမိုက်မြာဒါကြောင့်ဦးဇင်းတို့ဗာလေးသွားပြီးတော့အမှတ်ရတော့ဆိုတော့ဟိုဇနဗရကလျာဏီတို့ခေမာမီဘုရားတို့ကိုမြတ်စွာဘုရားဟောထားတဲ့ဂါထာလေးရှိနော်တကယ်ကြီးမိုက်မြာအာတုရံအာတုစိန်ပူသိမ်ပတ္တခေမေသမုတ်တယံဩကရဏံပကရဏံဘာလနာံပိပတိတံဒါလေးကိုဦးဇင်းတို့တောင်မြို့ဆတော်ဘုရားကြီးအနက်ပေးထားတာတော်တော်ကောင်းတယ်အာတုရံ96ပြားဘေယောဂတို့လွန်စွာခံခဲ့နှိမ့်ဆက်ပေးထားသောကိုအကြောင်းကိုသိဖို့ပြောနေရနော်ဒကာကြီးမိုက်မြအာတုရံ96ပြားဘေယောဂတို့လွန်စွာခံခဲ့နှိမ့်ဆက်ပေးအပ်ထားသောအမြဲတမ်းနာကျင်မှုရှိနေတဲ့ခန္ဓာကြီးပေါ့အာတုရံအတုစိန်အာတုစိန်အမြင်နေစဉ်ဆေးသုတ်သင်လေးယွံပွဲသာအမြင်နေစဉ်ဆေးသုတ်သင်လေးယွံပွဲမဟုတ်ယွံပွဲသူ့ပုတ်အံထုတ်၍လေနေပေထသောအမြင်နဲ့မစင်ကြတာတွေကိုပဲဒီခန္ဓာကိုယ်ကြီးဟာအမြင်နဲ့ယူစည်းပြီးတော့နေနေတယ်တဲ့အာတုရံအာတုစိန်ပူတိန်ဆေးကြောသုတ်သင်တသားစဉ်လေးအမြင်သာဟုအတွင်းပုတ်၍နေပေထသောဘလောက်ပဲဆေးကြောဆေးကြောဘလောက်ပဲပြင်ဆင်ယူရယူရပြီးသွားတယ်လို့ရှိလားပြီးသွားတယ်လို့မရှိဘူးတရက်ကိုဘယ်နှခါလောက်ဆေးရ3-4ခါလောက်ကတော့အနည်းဆုံးဆေးပေးရတယ်ဟုတ်လားတကယ်ကြီးမိုက်မြအေးအဲ့ဒါတရက်နဲ့ပြီးလားမပြီးဘူးစဉ်းစားကြည့်စဉ်းစားကြည့်နော်အာတုရံအာတုစိန်ပူတိန်ပတ္တခေမေသမုတ်တယံဩကရန္တံပကရန္တံဩကရန္တမျက်စိနာနာအင်္ဂါရှိတိုင်းအထက်ပိုင်းဝယ်ယွံပွဲသူ့ပုတ်အံထုတ်၍လေနေပေထသောခုနတုန်းကဩကရန္တံဆိုတဲ့ပါဠိလေးနော်တကယ်ကြီးမိုက်မြမျက်စိနာနာလျာဒါတွေကနေပြီးတော့အထက်ပိုင်းမှာလည်းပဲအနည်းနဲ့များတော့ထွက်နေတာပဲမဟုတ်လားလို့အေးဩကရန္တံပက်ကရန္တံပက်ကရန္တံကျင်ကြီးကျင်ငယ်အသွဲသွဲဟုမပွဲမရာဖျားဖျားကိုမှန်စွာနေညယူချ၍လေနေပေသောအောက်ပိုင်းကြတော့လည်းပဲဒါအမြဲတမ်းဒါစီးဆင်းပြီးတော့နေတာပဲမဟုတ်လားအေးအဲ့ဒါကိုဘလို့ဆက်ပြီးတော့ဘုရားကဟောထားတော်ဆိုတော့ဘာလနံလူမိုက်တို့သည်ဘာလနံမတည်သောပုဂ္ဂိုလ်မမြင်သောပုဂ္ဂိုလ်တို့သည်အဘိပတိတံရှိရင်မြောင်းမြန်မမှန်ကောင်ကြံဖန်လေးမြတ်တောင်းတပေးထသောရှိနေတာနဲ့ပြောင်းမြန်ကြံစည်ပြီးတော့အလွန်အမင်းဆွဲလန်းနေတယ်တဲ့ဆိုလိုတာနော်တကယ်ကြီးမိုက်မြဘဇူတွေကပြောင်းမြန်ထင်ပြီးတော့ဆွဲလန်းတာလေလူမိုက်တွေကလူမိုက်တွေဆိုတော့ဘဇူမြန်ဖြစ်မဲ့ထင်တော့ကိုပါပဲဟင်တကယ်ကြီးမိုက်မြဟုတ်တယ်မဟုတ်လားလို့တကယ်ကြီးမိုက်မြဆွဲလန်းမှုကိုပယ်နိုင်သလားမပယ်နိုင်ဘူးအဲ့ဒါမြင်လို့ဆွဲလန်းတာလားမမြင်လို့ဆွဲလန်းတာလားမမြင်တာကိုပဲခက်ကြမ်းကြမ်းပြောမယ်ဆိုရင်ကန်းတယ်လို့ပြောလို့ရတယ်မို့လားအေးဘာလနံလူမိုက်တို့သည်အဘိပတိတံရှိခြင်းမြောင်းမြတ်မမှန်ကောင်ကြံဖန်လေးမြတ်တောက်တအပေထသောကြံဖန်ပြီးတော့အရာကိုလေးလေးမြတ်မြတ်ကြီးကိုပဲစိတ်ထဲမှာတကယ့်ကိုအကြီးအကျယ်ကြီးကိုပဲထင်နေတာဟုတ်လားတကယ့်ကြီးမိုက်မြအေးအဲ့ဒီလို32ခုထာသတို့ရဲ့အစုဝေးဖြစ်တဲ့ဒီခန္ဓာကိုယ်ကြီးရဲ့အမှန်တရားကိုမြင်အောင်ကြည့်ပါဒီနေရာမှာဦးဇင်းတို့နည်းနည်းကလေးပေးသက်တို့ကိုအကြံပေးခြင်းဒီယုတ်တရားတို့ရဲ့အနေဆာဒုက္ခအနတ္တဆိုတာမြင်ဖို့အင်မတန်ခဲရင်းပါအခုဦးဇင်းတို့ပြောတဲ့မြတ်စွာဘုရားအခုပြောထားတဲ့ဒီအတုပမတင့်တယ်တဲ့သဘောဆိုတာကဒီပဂရိမျက်လုံးနှလုံးနဲ့ကိုပဲမြင်လို့ရနေတဲ့သဘောရှိဒကာသမားတို့ဦးဇင်းတို့ ਨੇ အလှမ်းမဝေးဘူးလို့ပြောခြင်းတာဟုတ်လားဒကာကြီးမိုက်မြဟိုတကယ်ယုတ်တရားတို့ရဲ့သဘောတို့ရဲ့အနေဆာဒုက္ခအနတ္တကိုမြင်ဖို့ဆိုတာကထိုက်တဲ့နဲ့တမာရီရှိရမယ်ထိုက်တဲ့နဲ့ဉာဏ်ပညာရှိရမယ်ဒါကိုအခြေခံပြီးတော့မှအိဋ္ဌဒုက္ခအနတ္တဆိုတာမြင်ဖို့ဖြစ်တယ်ဟုတ်လားအခုဒီမှာအတုပမတင့်တဲ့သဘောယွန်းရှားပွဲရသဘောမြင်လို့တည်းရမဟုတ်ဘူးဆိုတဲ့သဘောဟာပဂတိမျက်လုံးနဲ့တောင်မြင်လို့ရတယ်မဟုတ်လားအဲ့ဒီမြင်လို့ရတာကိုပဲမမြင်ခြင်းဟန်ဆောင်ပြီးတော့မျက်နှာလွှဲနေကြဟုတ်လားတကယ်ကြီးမိုက်မြာဒါကြောင့်ဦးဇင်းတို့ကျမ်းဂန်နေတဲ့ကတော့ဗာနဲ့ဥပမာပေးတုံဆိုတော့မြေခွေးဟာပေါက်ပင်ပေါ်ကနေပြီးတော့ကြွေကျလာတဲ့ပေါက်ပွင့်ကိုသူကအစာတုံးကအဲ့ဒါအသားတစ်တည်းမှတ်ပြီးတော့မျောနေတာလေဒီဥပမာလေးကိုအကျဉ်းမြင်လေးဦးစင်ကပြောလိုက်ခြင်းသေးတယ်အဲ့ဒီလိုမျောနေရင်းနဲ့လေကလေးလှုပ်လိုက်တော့
ပေါ့ပွင့်တပွင့်ကအောက်ပြုတ်ကြလာပြေးတယ်ပြီးတော့သူကသွားဟတ်ကြည့်တယ်ဟာအဲ့တော့ငါထင်တဲ့အသားတုံးလည်းမဟုတ်ပါလားဒါကဘာမှစားလို့မရတဲ့ကိစ္စလူလိုဆိုလို့ရှိရင်တော့ဉာဏ်ရှိတယ်ဒါကလည်းပဲဒီလိုမျိုးဆိုရင်အပင်ပေါ်ကဟာလည်းဒီလိုမျိုးပဲဆိုပြီးတော့သူလှည့်ထွက်သွားဖို့ပဲရှိတယ်ဒါပေမဲ့ तू အဲ့ဒါလိုလှည့်ထွက်သွားသလားမသွားဘူးကြွေကြလာတာဒီသားလည်းအသုံးမကျတဲ့အရာအပင်ပေါ်မှာကြံနေတဲ့အရာကတော့အသုံးကျတဲ့အရာဖြစ်အောင်ပဲဆိုပြီးတော့ဆက်ပြီးတော့ပါလဲမျောမြဲမျောနေတယ်နောက်တစ်ခါတပွင့်ကြလာပြန်တယ်ပွားပြီးတော့ तू ကြီးလိုက်သေးတာပဲဟာဒါကတော့မဟုတ်ဘူးအပေါ်ကဟာတော့ဟုတ်ဦးမယ်လို့ပါလဲထင်နေတယ်အဲ့ဒါပုထုဇဉ်ဆိုတာအဲ့ဒီတိုင်းပဲနော်ထွက်ကြလာတဲ့အရာတွေဘာမှမဟုတ်ဘူးဆက်ဆုပ်เสียရဆိုတာတော့ကလေးကစားသိတယ်ဒါပေမဲ့ခန္ဓာကိုယ်ကြီးအလုံးခဲနဲ့နေတော့ဒါကိုပဲအမျိုးမျိုးချီချူပြောဆိုပြီးတော့အမွှန်းတင်ပြီးတော့နေကြတာပဲမို့လားလို့အဲ့ဒါဘာလဲလို့ဟင်တခါကြီးမိုက်မြအဲ့ဒီမြေခွေးတပွဲအောက်ကြလာတာသာမကောင်းတာဟေးအပင်မော်ကဟာကတော့အသားတုံးနေနဲ့တူတယ်လို့ထင်နေတာပဲမို့လားအေးဒါကြောင့်ဦးဇင်းတို့ပြောချင်တာကဘာလဲမြင်တာထင်တာရှိတဲ့အရာကိုတကယ်ကိုပဲစိတ်ဆိုင်ပြီးတော့လုပ်မယ်ဆိုလို့ရှိရင်ငါဒီဟူသောမမနာတွေနင်းသွားနိုင်တယ်နော်တကိစ္စဘာကြောင့်ဦးဇင်းတို့ပြောရသလဲဆိုတော့ဒီကာယကတာတတိကိုတကယ်ဆွေးမြေ့အောင်ဒကာဓမ္မတို့ဦးဇင်းတို့ကြိုးစားကြမယ်ဆိုလို့ရှိရင်ဒေါသတွေလည်းနင်းသွားနိုင်တယ်မာနတွေလည်းနင်းသွားနိုင်တယ်အဲ့ဓာတွေနင်းသွားခြင်းဒီပင်လျင်သူတော်ကောင်းစိတ်ဓာတ်တွေတွတ်တက်လာတယ်လို့ခေါ်လို့ရတယ်မဟုတ်လားအေးဒါကြောင့်ကာယကတာတတိဆိုတဲ့အမြင်သည်မကောင်းတာတွေကိုလျှော့ပြီးတော့ကောင်းတာတွေကိုတိုးတက်လာစေနိုင်တဲ့တွန်းအားမျိုးကိုပေးနေတယ်။ဒါကြောင့်သူ့ရဲ့စွမ်းအားတတိကိုပော့မတွက်ရဘူး။နော်ဒီကိစ္စကြီးမိုက်မြ။ကိုယ်ခန္ဓာကြောင့်ကိုကောင်းကောင်းသိလို့ရှိရင်စိတ်ဓာတ်တွေဟာအမျိုးမျိုးပြောင်းလဲသွားတယ်။ပြောင်းလဲတဲ့သဘောရှိတယ်နော်စိတ်ဆိုတာကမြင်တော့မြင်တယ်လို့တမျိုးမမြင်တော့လည်းမမြင်တယ်လို့မျိုးသူပြောင်းနေတာဟုတ်လား။မြတ်စွာဘုရားကတော့လေကာယကတာတတိကိုဘလောက်ထိမြတ်စွာဘုရားအမွှန်းတင်ပြီးတော့ပြောသလဲဦးဇင်းတို့နည်းနည်းလေးပြောအောင်မယ်အာမတန်တိဘိကဝေပရိပုံစံတိရေကာယကတာတတိပရိပုံစံတိဒါဦးဇင်းတို့အင်္ဂုတ္တပါဠိတော်ဧကနိပတ်မှာလာတယ်ဘိကဝေယံတော်တို့ရေခြင်းပုဂ္ဂိုလ်သည်ကာယကတာတတိကာယကတာတတိကိုပရိပုံစံတိသုံးဆောင်ကြရကုန်၏ကိုအကြောင်းကိုကိုသိတဲ့ဒီတတိကလေးဒီညံကလေးကိုအစားအစာနဲ့ဥပမာပေးတာနော်မြတ်စွာဘုရားကဒီ32ခုဌာနဘာမှတင့်တယ်တဲ့သဘောမရှိဘူးလို့အမှန်တိုင်းသိတဲ့ဒီကာယကတာတတိကိုဘာနဲ့ဥပမာပေးတာလဲအစာအစာနဲ့ပရိဘုံဇံတိတဲ့အချို့သောပုဂ္ဂိုလ်တွေဟာခန္ဓာကိုယ်ကိုတတိထားပြီးတော့ကာယကတာတတိကိုမုံမြက်တဲ့အစာအစာတစ်ဖွဲသုံးဆောင်ခွင့်ရတယ်ဒါကဥပမာနော်အေးရေကာယကတာတတိပရိဘုံဇံတိတေထိုကဲ့သို့ကာယကတာတတိကိုသုံးဆောင်ကြရသောပုဂ္ဂိုလ်တို့သည်အမတံမသေးရနိဗ္ဗာန်တရားကိုပရိဘုံဇံတိသုံးဆောင်ကြရကုန်သောသူနဲ့တူကြကုန်၏အဲ့ဒီပုဂ္ဂိုလ်တွေဟာအမတ္တဆိုတဲ့နိဗ္ဗာန်ကိုသုံးဆောင်ရတာနဲ့အတူတူပဲတဲ့နောက်တစ်ခါကြီးမိုက်မြန်မသေးရနိဗ္ဗာန်ကိုပါလဲသုံးဆောင်ရတာနဲ့အတူတူပဲတဲ့ဒါကြောင့်ကိုယ်အကြောင်းလေးကိုသိအောင်နည်းနည်းလေးကြည့်ကြည့်မသေးရနိဗ္ဗာန်ဆိုတာကတော့မြတ်စွာဘုရားကဒါတရားဓမ္မတို့ဥစဉ်တို့တွေဟိုဘုရားရဲ့ဆိုလိုချက်ကိုအပြည့်အဝကြီးသဘောပေါက်ဖို့တော့မလွယ်သေးဘူးနော်သို့တော်လည်းပဲကိုယ်လက်တွေ့သဘောပေါက်နိုင်တာကဘာလဲဆိုတော့ဒီခန္ဓာရဲ့အကြောင်းကိုသိနေတဲ့အချိန်မှာစိတ်ထဲမှာအေးချမ်းမှုသဘောရှိနေတာတော့အမှန်ပဲနော်မာနဖြင့်စိတ်ဟာခတ်ထံပြီးတော့မနေဘူးဒေါသနဲ့ကြမ်းထမ်းပြီးတော့မနေဘူးအဲ့ဒီအချိန်မှာအမှန်မြင်တဲ့အမြင်လေးနဲ့နူးညံ့သိမ့်မွေ့ပြီးတော့စိတ်ဟာချမ်းသာနေတာတော့အမှန်ပဲဒါလုတ်ကြည့်နော်တခါကြီးမိုက်မြအဲ့ဒီချမ်းသာနေတဲ့သဘောသည်နိဗ္ဗာန်ဓာတ်နဲ့ဆက်သွယ်မှုရှိကိုရှိနေတယ်ဘာကြောင့်လဲကိလေသာကင်းလို့အဲ့ဒီအချိန်မှာချမ်းသာနေတာမဟုတ်လားနိဗ္ဗာန်ဆိုတာကိလေသာကင်းတာကိုဆိုတယ်မဟုတ်လားတရင်ကနိဗ္ဗာန်လို့ပြောလို့မရပေဘူးလားရတယ်ဒါကြောင့်ကာယကတာတတိကိုသုံးဆောင်ရသူတို့သည်နိဗ္ဗာန်ဆိုတဲ့အမတ္တဓာတ်ကိုသုံးဆောင်ရသူနဲ့အတူတူပဲတဲ့ဟုတ်လားဒါကြောင့်ဒကာဓမ္မတို့နိဗ္ဗာန်ရဲ့အရာသာကိုသိခြင်းရင်ကာယကတာတတိရဲ့အရာသာကိုသိအောင်အရင်မီးစမ်းကြည့်ကြအောင်လို့အကြံပေးခြင်းလဲဟုတ်လားဒကာကြီးမိုက်မြအေးရိတ်သားတွေသွားပြီးတော့တရားအထုတ်နိုင်ရင်တော့အတိုင်းထက်လွန်ကောင်းပါတယ်နော်တခါကြီးမိုက်မြသို့တော်လည်းပဲမိမိခန္ဓာကိုယ်ရဲ့အမှန်သဘောတွေကိုတကယ်တမ်းဘယ်နှမှာအဆုပ်ရှိတယ်အသေးရှိတယ်နှလုံးရှိတယ်ဦးကဘယ်လိုလှုပ်လှုပ်နေတယ်အစာအိမ်ပြီးတော့ဦးမကဘယ်လိုအစာအောင်းအိမ်ကိုဘယ်လိုသွားတယ်အုံနောက်ကဘယ်လိုအစာရှိသဖြင့်ဒီခန္ဓာကိုယ်ရဲ့ဒီအယိုးစုနဲ့ကာယံထားတဲ့အသားတွေနဲ့မုန်းမှန်ထားတဲ့အထဲထဲမှာကလီစာတွေနဲ့ပြည့်နေတဲ့ဒီခန္ဓာရဲ့အကြောင်းကိုတကယ်မျက်စိနဲ့မြင်အောင်ခုခေတ်ပစ္စည်းတွေရဲ့အကူအညီကိုယူပြီးတော့ကြည့်မယ်ဆိုရင်ပိုးပြီးတော့တော့မြန်မြန်ဆန်ဆန်ထင်နိုင်တယ်နော်ဒီကိစ္စမိုက်မြန်။ဘာအကျိုးကိုရည်ရွယ်ပြီးတော့ပြောတာလဲ
နိဗ္ဗာန်ဒီဟုသောအရာသာကိုခံစားနိုင်ဖို့ဒါကတော့မြတ်စွာဘုရားအမြင့်ဆုံးရဲ့မျှော်လင့်ချက်ပေါ့ဟုတ်လားတခါကြီးဒီမိုက်မြာအေးဒါကြောင့်ကာယကတာတတိယအရာသာကိုခံစားရလို့ရှိရင်နိဗ္ဗာန်ရဲ့အရာသာကိုခံစားရတာ ਨੇ အတူတူပဲဒါကြောင့်စိတ်ဓာတ်တွေမြင့်မားလာအောင်မကောင်းတဲ့စိတ်ဓာတ်တွေညှော့သွားအောင်ကာယကတာတတိသည်အထောက်အပံ့မပေးပေဘူးလားပေးတယ်အင်္ဂုတ္တပါဠိတော်နောက်ထပ်အာရှိစရာတုတ်တန်လေးတစ်ခုကိုရွတ်ပြအောင်မယ်ဧကာရမေဘိခဝေပါဝိတေဘဟုလေခေတိကာယောပိပတ္တံပတိစိတ်တံပိပတ္တံပတိဝိတေကဝိဇာရပိဟုပါသမေတိဝိဇာကေဝလာပိဝိဇာဘာဂိယဓမ္မာဘာဝနာပါရိပုရိင္ကိသန္တိမြန်မာပြန်လေးအတူချုပ်ပြောမယ်ကာယကတာတတိဆိုတဲ့တစ်ခုသောတရားကိုပွားများကြသောပုဂ္ဂိုလ်တို့သည်တဲ့ကာယောပိပတ္တံပတိခန္ဓာကိုယ်လည်းအေးချမ်းနေတဲ့ရကျင်လာအဲ့ဒီအကျိုးကိုရကျင်လာတခါကြီးဒီမိုက်မြအေးကာယောပိပတ္တံပတိခန္ဓာကိုယ်လည်းအေးချမ်းနေစိတ်တံပိပတ္တံပတိစိတ်လည်းပဲအေးချမ်းနေစိတ်လည်းပါလဲအေးတယ်ဝိတကဝိစာရာပိအကျံစီဝိတဝိစာရာတို့တိလေဝူပသမန္တိငိမ့်အေးကုန်ဤအတွေးတွေလည်းငိမ့်သွားတယ်အတွေးတွေကြောင့်စိတ်ကပူးနေတာကိုတခါကြီးဒီမိုက်တို့ရဟုတ်လားကေဝလာမိဝိဇာဘာဂိယဓမ္မနာဓမ္မဘာဝနာပါရိပုရိင္ကိသတိဝိဇာဘာဂိယလို့ခေါ်တဲ့မဲ့ညံဖိုးညံဝိဇာညံ၈ပါးတို့ကိုပြည့်စုံစေတဲ့အစွမ်းတတိရှိတယ်တဲ့ကာယကတာတတိရဲ့အစွမ်းတော့ဒါကိုယ့်ဟာကိုယ်ပဲစဉ်းစားကြည့်ကြဟုတ်လားတခါကြီးဒီမိုက်မြအကျေရှင်းမပြတော့ဘူးနော်ဦးဇင်းတို့ကဟုတ်လားအေးဒါကြောင့်ကာယကတာတတိကိုပွားများရင်ပါလေကိုယ်လည်းပဲအေးချမ်းပဲစိတ်လည်းပဲအေးချမ်းပဲဝိတ္တဝိสารဆိုတဲ့ကြံစီမှုအသုံးတတ်မှုအတွေးတွေလည်းပဲငြိမ့်သွားမယ်မဲ့ညံဖူညံဆိုတဲ့တရားဓုတရားမြတ်တွေလည်းပြည့်စုံသွားမယ်မဲ့ညံဖူညံတောင်ရနိုင်တယ်လို့ပြောထားတယ်နော်တခါကြီးမိုက်မြအေးဒါကြောင့်နောက်ဆုံးဥပမာမှတ်မိသလားကိုကုမြဥပမာမှတ်မိလားအပေါကြီးအပေါငယ်နဲ့ပြည်နေတဲ့ဘာအိုးကြီးလဲမဲစီအိုးကြီးကိုဘယ်ပေါ်မှာရွက်ထားတာလဲခေါင်းပေါ်မှာရွက်ထားပဏိဘုံတော်ကြည်တော်မူသောမြတ်စွာဘုရားသေတာပေဥပမာအဖြင့်စိတ်ဓာဝစိတ်ဓာအပေါကြီးပေါင္ငယ်ပြည့်စုံသွားရှိသောဩကရဏတထဲသို့လည်းရှံတဲ့၍နေသောပကရဏအောက်သို့လည်းယိုစီ၍နေသောမေတ္တကထာလိကမဲစီဦးကိုပုရိသောယောက်ျားသည်ပရိဟရေယသေတာပေရွှေဆောင်၍ထားရသကဲ့သို့အဟံဘုရားတပည့်တော်သည်ဧဝမေဝါခောဤအတူသာလျင်စိတ်ဓာဝစိတ်ဓာအပေါကြီးပေါင္ငယ်နှင့်ပြည့်စုံသောဩကရန္တထဲသို့လည်းရှံတဲ့၍နေသောပကရန္တအောက်သို့လည်းယူစီ၍နေသောဤမံကာယဤခန္ဓာကိုယ်ကြီးကိုပရိဟရာမိရွတ်ဆောင်၍ထားရပါ၏ဒီဥပမာ၉ချက်ကိုအရှင်မြတ်ကြီးပြောလိုက်တော့ခုနတုန်းကရှင်မြတ်ကြီးကိုပြင်မှားတဲ့ဒီယဟန်လေးရဲ့စိတ်ထဲမှာအင်မတန်ပူလောင်လာတယ်လို့ဆိုတယ်နော်အဲ့ဒါနဲ့ပူလောင်လာပြီးတော့မနေနိုင်ဘူးဆိုတော့မြတ်စွာဘုရားကိုသူသွားတောင်းပန်ရရှင်ဘုရားတရားတပည့်တော်မိုက်သည့်အလဲရောက်တွေ့ဝေသည့်အလဲရောက်မသိသည့်အလဲရောက်မပြင်းမသင့်တဲ့ပုံကိုပြင်းမမိပါနဲ့ဖခင်ဒါကြောင့်ဘုရားတပည့်တော်ရဲ့အပြည့်ကိုသီးခံခွင့်လွတ်ပါဖခင်ဆိုပြီးတော့မြတ်စွာဘုရားကိုတောင်းပန်တော့မြတ်စွာဘုရားကချင်းသားသာရိပုတ္တရာဟောဒီအချီးအနီသောပုံကိုရဲ့ခေါင်းခုနှစ်စိတ်မကွဲခင်မှာသင်ချင်းသားသီးခံလိုက်ပါလို့မြတ်စွာဘုရားကအမိန့်ရှိတယ်အဲ့ဒီမှာချင်းသားရိပုတ္တရာကိုတော်မြတ်ကြီးကဂိုင်းငါ့ရှင်ကိုသီးခံပါလေငါရှင်ကလည်းငါ့ကိုတီးခတ်ပါဆိုပြီးတော့ပြန်တောင်းပန်တယ်နော်တခါကြီးမိုက်မြအဲ့ဒီလိုနီးနဲ့တိဟနာရသုတ်တန်သည်နေကုန်းချုပ်ပါလေဟုတ်လားတခါကြီးမိုက်မြဒီတော့မေသတ္တုအနေနဲ့မစဉ်းစားရမှာလဲတာဓိကုံမြီပြီးတော့ဗာလဲရေမီလေအဝိစုတ်အဲ့ဒီငါးခုကိုခုထားနော်ပြီးရင်ဗာလဲဒွန်ဆန္ဒပြီးတော့ဗာလဲကျိုးကျိုးတဲ့နွားလားအဲ့ဒီနှစ်ခုကိုတပုံပုံဟုတ်လားပြီးရင်မွေကောင်ပုတ်ခွေးသေးကောင်ပုတ်ကိုလေပင်ဆွဲထားရသလိုမျိုးအပေါက်တွေအများကြီးရှိပြီးတော့ယိုကျနေတဲ့ရှန်ကျနေတဲ့မဲစီဦးကိုခေါင်းမော်ရွက်ထားရသလိုမျိုးကိုယ်ခန္ဓာရဲ့အကြောင်းကိုကိုယ်အဲ့ဒါလိုသဘောထားနိုင်လို့ရှိရင်မကောင်းတဲ့စိတ်တွေနှဲပြီးတော့ကောင်းတဲ့စိတ်တွေညှားလာမယ်ဆင်းရဲတဲ့စိတ်တွေနှဲပြီးတော့ချမ်းသာတဲ့စိတ်တွေညှားလာမယ်အဲ့ဒီလိုဆင်းရဲတာတွေနေပြီးတော့ချမ်းသာတာတွေများအောင်ကြိုးစားခြင်းသည်ဖြင့်လည်းကိုကိုကိုမလုပ်နေတာလဲပူကောင်းအောင်လုပ်နေတာဥစဉ်တရားဏိဒံတို့ကပြောခဲ့တာမှတ်မိလားလောကမှာအရေးကြီးဆုံးလောက်ကဘာလဲကိုကိုကိုပူကောင်းအောင်ကြိုးစားနေတာသည်အရေးကြီးဆုံးပါပဲဟုတ်လားတခါကြီးမိုက်မြာ
ဒါကြောင့်ကိုကိုကိုကောင်းအောင်ဒီဒေသနာတော်ကိုအမိပြုပြီးတော့တတ်နိုင်သမျှကြိုးစားနိုင်ကြပါစေလို့ဦးဇင်းတို့ဆန္ဒပြုရင်းနဲ့မေတ္တာပို့ပြီးတော့ဆုံးသတ်ကြရအောင်နော်တနာရီနဲ့15မိနစ်ရှိသွားပြီဘဝတုသဗ္ဗမင်္ဂလရကတုသဗ္ဗဒေဝတာသဗ္ဗဗုဒ္ဓ ानु ဘာဝိနတရာဒုက္ခိဘဝန္တုတိဘဝတုသဗ္ဗမင်္ဂလရကတုသဗ္ဗဒေဝတာသဗ္ဗဓမ္မ ानु ဘာဝိနတရာဒုက္ခိဘဝန္တုတိဘဝတုသဗ္ဗမင်္ဂလရကတုသဗ္ဗဒေဝတာသဗ္ဗသံဃာ ानु ဘာဝိနတရာဒုက္ခိဘဝန္တုတိတေတုမင်္ဂသင်တရားနာပိတ္တပောင်သူတော်ကောင်းတို့သာတာအလုံးသောတတဝအနန္တတို့ဟာသဗ္ဗမင်္ဂလံလောကီလောကုတ္တရာကောင်းစုသမျှမင်္ဂလာဝါဝသည်ဘဝတုကောင်းစွာမသွေဖြစ်တော်မူကြပါစေတည်းသဗ္ဗမင်္ဂလံသဗ္ဗဒေဝတာမိမိတို့ခန္ဓာကိုယ်ကိုစောင့်ကြနေကြကုန်သောနမိမိတို့အင်ကိုစောင့်ကြနေကြကုန်သောနမိမိတို့သာသနာမိမိတို့ကဘာကိုစောင့်ကြစောင့်ကြနေကြကုန်သောနမျက်နှာကောင်းတာပေါင်းတို့ကလည်းပင်သက္ကံတို့ကောင်းစွာမသွေစောင့်ရှောက်တော်မူနိုင်ကြပါစေတည်းသဗ္ဗဗုဒ္ဓ ानु မဝိနကင်းငါဝါလူသင်းစုမကံပွင့်တော်မူကြတဲ့စုစုတို့တဘာဘုရားရှင်ကိုယ်တော်မြတ်တို့ရဲ့တကူတေဇောအာနုဘောတော်တို့ကြောင့်၎င်းသဗ္ဗဓမ္မာနုမဝေနမေလီတံဖူလီတံနိဗ္ဗာန်ပရိယတိဟုဆိုသောစေတံတော်တရားတော်မြတ်ပေါင်းတို့ရဲ့တကူတေဇောအာနုဘောတော်တို့ကြောင့်၎င်းသဗ္ဗသံဃာနုမဝေနမဂ္ဂတံ၄ရောက်ပလတံ၄ရောက်ဆိုသောရှင်ရောင်တော်ရိယသံဃာရှင်မြတ်တို့နဲ့တကွာသီလကုံတမာတိကုံပညာကုံတို့နဲ့ပြည့်စုံတော်မူကြတဲ့သမုဒိတံဃာရှင်ကောင်းရှင်မြတ်ပေါင်းတို့ရဲ့တကူတေဇောအာနုဘောတော်တို့ကြောင့်၎င်းတရားနိယောညပါဘေကမဆိုင်ခြင်းရှိတိုင်းခြင်းရှိတိုင်းဒုက္ခီကိုစိတ်နှပြချမ်းမာချမ်းသာခြင်းရှိကြကုန်သည်ဘဝတုကောင်းစွာမသွေဖြစ်တော်မူကြပါစေတည်းဟယ်လိုဆရာတော်ရှင်သူမြတ်ဖေဟာဘုရားကြီးတော်မတို့ကိုဓမ္မပူဇာအလှူတော်ငွေများဆက်ကပ်ခွင့်ပေးတော်မူပါဖေဟာဆရာတော်ဖေဟာတရားပွဲအလှူရှင်ဦးမြင့်ဆွေဦးဒေါ်တိရာစုမိသားစုမှနှင်၍ဓမ္မပူဇာအလှူတော်ငွေတက်နှစ်သိန်းတိတိဖြစ်ပါသည်ဖေဟာဦးမြင့်ဆွေဦးကြွပါဆရာတော်ရဲ့ကပ္ပိယကာရကဖြင့်ကိုကျော်ဤမှလက်ခံပေးပါရှင်ဟုတ်ကဲ့ပါရှင်။ယနေ့ည9ရက်သားသမီးများလှူဒန်းတဲ့ဓမ္မပူဇာအလှူတော်ငွေပေါင်းမှာကျပ်တသိန်း9,500ကျပ်တိတိဖြစ်ပါသည်ရှင်မြတ်ဖေ။ကိုမြင့်ဆွေဦးမှပဲဇရာတော်ကိုစားကပ္ပိယကာရကဖြင့်ကိုကျော်ကြီးကလက်ခံပေးပါရှင်။ဒီနေ့ညရရှိတဲ့ဓမ္မပူဇာအလှူတော်ငွေပေါင်းမှာကျပ်3,900ကျပ်တိတိဖြစ်ပါသည့်အရှင်မြတ်ဖေဟာဖျားပြီတော်မတို့အားဆရာတော်အရှင်မြတ်မှနေ၍ရေဆက်ချတရားချင်းမြင့်ပေးတော်မူပါဖေဟာ gain ဒကာကြီးတို့မြန်မြန်ပဲเนาะအေးအားလုံးလိုက်ဆိုရအောင်အရှင်ဖေဟာဖျားပြီတော်တို့သည်ယနေ့ယခုဒါနာကောင်းမှုသီလကောင်းမှုภาวนาก้าวหมู่สุสุรุโกปิฎกจะบากုံอิอะရှင်พะยาอีก้าวหมู่ทุกจองแม่ญญ์ผุญญ์เมญนิพพานโกลินเมญทุกจองเมญหม่องปุพยะสีตาอะရှင်พะยาอีก้าวหมู่ทุกอีผู้บากะโกมีเกณฑ์พะเกณฑ์เสยาทะเกณฑ์เจสุရှင်โนอาစာထား၍31ဘုံကျင်လီကြကုန်သောသတ္တဝါအနန္တတို့အားထတ်တူထမြကုသိုလ်ဤဖို့ပါကကိုပေးဝေငှပါ၏
မြရာကြ၍ကိုယ်စိတ်နှဖျားချမ်းမာချမ်းသာကြသည်ဖြစ်ကြပါစေတော့အလုံးရကြသည်မြအမြအမြအမြယူတော်မူကြပါကုန်လုံးသာဓုသာဓုသာဓုအလုံးကြကြသည်မြအမြအမြအမြယူတော်မူကြပါကုန်လုံးသာဓုသာဓုသာဓုအာလုံးကြကြသမျှအမြအမြအမြယူတော်မူကြပါကုန်လုံးသာဓုသာဓုသာဓုအာလုံးကိုယ်စိတ်နှစ်ဖြာကျမ်းမာချမ်းသာကြပါစေ။ဆရာတော်ဘုရားကြီးလည်းကျမ်းမာချမ်းသာပါစေဘုရား။